စံပြူကျွန်းမြို့မောဂဝိပဿနာဓမ္မဣတာဤဗရာဏနာယကနှင့်ကမ္မထာနာစရိယဆရာတော်ဓမ္မသာရ2ရက်2လ90ညနေပိုင်းစံပြူကျွန်းမြို့မောဂဝိပဿနာဓမ္မဣတာဓမ္မယုံကြီးပေါ်တွင်ဟောကြားဆုံးမတော်မူအပ်သောနာဂတရားနာဉာဏ်ကခန္ဓာလှဲ့တုတိမတုတ်တံတရားတော်တရားပဲနှလုံးသွင်းချက်ဘုရားရှင်ကိုရောမြတ်ကြီးရဲ့အလိုဆန္ဒတော်တည်ပြီးဘုရားထားတော်မူခဲ့တဲ့ဓမ္မခန္ဓာတော်တွေကိုရှားလုပ်ပြီးထိုးထိုးထွန်းထွန်းပဲဒီခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆုံးမသွားတယ်ကျေးဇူးတော်ရှင်ဧကမပန္တိတဘောဂုဆရာတော်ဘုရားကြီးဥပနိပြဥထိတ်ထားပြီးတော့ဒီခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်လုံးလုံးနည်းနဲ့တကွတွဲဖက်ပြီးတော့ကျေးဇူးပြုပါလိမ့်မယ်ဦးဇင်းတို့ဘုရားကိုရောမြတ်ကြီးမပွင့်ခင်ကဒိဋ္ဌိပရပိုက်တီကကြီးစိုးနေပါတယ်တဲ့သူတို့ကိုသူတို့ဘုရားလောက်ပြီးတော့ဘုရားအစ်စ်မပွင့်ခင်အတုတွေကကြီးစိုးနေတယ်လို့ပဲဘုရားပွင့်လာတဲ့အခါကျတော့နေမင်းကြီးထွက်လာတော့သူတို့အယောင်ဟာအိုးစင်းယူလို့ဖြစ်ပြီးလတ်လာပါတွေကလည်းအလုံးဆုံးရုပ်သွားချက်နေတိုင်စားတော်ရင်မှလည်းအလုံးကြက်တဲသွားဒီတော့ဒိဋ္ဌိတွေစီဝေးဖွင့်ပြီးတော့ဂေါရမဘုရားပွင့်လာကမှသူတို့မှအနေထိုင်စားတော့အတော်လေးစင်းစင်းရဲဖြစ်သွားတဲ့အခါအစည်းဝေးဖွင့်ပြီးတော့သူတို့ထဲကအမတန်ဉာဏ်ကောင်းတဲ့ပုဂ္ဂိုလ်ကိုဘုရားရှိသွားပြီးတရားကိုခိုးပြီးသူတို့ရှိလက်ရှိသုံးတဲ့တရားနဲ့ဘုရားတရားနဲ့ရောပေါင်းပြီးတော့ပြောရလို့ရှိရင်ဖြင့်သူတို့လည်းလတ်လာပါပေါ်လိမ့်မယ်ရှိကလည်းပဲသူတို့ဂေါရမဘုရားမပွင့်ခင်ကလိုပဲလတ်လာပါတွေပါပေါ်လိမ့်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့အစည်းအဝေးဖွင့်ပါလေအစည်းအဝေးဖွင့်တဲ့ကသူတို့ထဲကဘေးရင်းနေရာမှာတော့နာမည်ကြီးပြီးတော့ကြော်ကြားတဲ့အလွန်ဉာဏ်ထက်တဲ့သူတိမကိုရွေးချယ်ကြသူတိမလည်းအမျိုးသားကြီးဆိုတော့ရှိကတော့သူတို့လည်းလွန်လာပါပေါ်များပြီးဘုန်းတော်ကိုအရှိန်ကြီးကြီးပွားနေပြီမဲ့ခုဂေါရမဘုရားကိုရောမြတ်ကြီးပွင့်လာတဲ့ချိန်ကြတော့မှသူတို့မှနေထိုင်စားရတော့အကုန်လုံးကြက်တီးတဲ့အတွက်အမျိုးသားကဲတင်ကြီးဆိုပြီးတော့သူကရွေးချယ်တဲ့အခါမှာဂေါရမဘုရားရှင်ကသွားပြီးတရားခိုးဖို့ရအတွက်သူတာဝန်ယူပါလေဒီတာဝန်ယူပြီးတဲ့အခါကျတော့ရှင်သာရိပုတ္တရာစီသွားအောင်လားဆိုတော့သူစဉ်းစားဘုရုနဲ့ချင်းကပ်ပြီးဝမတာတင်ကောတော့ဘုရားဤတရားကိုအလွယ်တကူခိုးဖို့ရအတွက်သူအစည်းစဉ်စိတ်ကူးကြည့်လိုက်တဲ့အခါကျတော့ရှင်သာရိပုတ္တရာစီဝင်မြန်တော့လဲမလွယ်ဘူးရှင်သာရိပုတ္တရာပညာရဣတရရတာပဲရှိတယ်ရှင်မောက္ကလန်စီဝင်မြန်တော့လဲတကူရဣတရရတာပုံနာတို့စီကြတော့ဓမ္မဂရိကနိယဣတရရတာဒီလိုနဲ့သူလျှောက်တဲ့ဒါအနိယုတ္တစီဝင်ရင်လည်းအပင်ရှင်နေရာမှာဣတရရဘုရားနဲ့အမတန်ရင်းနှီးပြီးတော့အကျွမ်းဝင်နဲ့ညီတို့အာနန္ဒနဲ့ဝင်ရရင်တော့ဖြင့်အရှင်ပြေမှာပဲညီတို့အာနန္ဒဖြင့်ဘုရားရဲ့အလုပ်ကြီးဖြစ်တယ်ဒီတော့ညီတို့အာနန္ဒနဲ့ဝင်ကပ်ပြီးတော့ဝင်သွားလို့ရှိရင်ဖြင့်ဘုရားထံရောက်ရင်ဖြင့်သူတို့အဆုံးအမခံယူကြမှာလဲဆိုပြီးတော့သာသနာမှာဝင်ပြီးတော့သူတရားခိုးကိုရည်ရွယ်ချက်နဲ့သွားတာပါတဲ့တရားလူချင်းလို့သွားတာလားခိုးဖို့သွားတာလားခိုးဖို့သွားတဲ့ဘုဟုတော်ယဟန္တာဖြစ်တယ်ဗျာလူချင်းလို့တကယ်တမ်းသာကြိုးစားမယ်ဆိုရင်သောတာပန်တော့တည်နိုင်တော့ပါတယ်ဗျာသေချာစဉ်းစားကြည့်ရင်ဘုရားတို့တည်ပါလားဟုတ်ရဲ့ဘာဖြစ်လို့တရားခိုးတဲ့ပုဂ္ဂိုလ်တော့ကိုကြကြတော့ဂယုမဆိုင်ခိုးတဲ့ပုဂ္ဂိုလ်ကဘာလို့ဆိုတော့သူကအလစ်မှမခံပဲခိုးတဲ့ပုဂ္ဂိုလ်ကတော့သူကအဝင်ထွက်ကောဘာဝအပြည့်စုံတကားတဲ့အကဲခံတယ်ဘုရားဟောတဲ့တရားပဲလို့ဘယ်တရားကြောင့်ဘယ်လိုတကူဖြစ်တာတော့ဒီလိုကိုအဲဒီတော့နောက်ညီတော်အာနန္ဒစီသွားပြီရှင်အရှင်ဘုရားတို့သာနာလွန်ကြည်ညိုလွန်းသာနာဝန်ခွင့်ပြုပါဆိုတော့ညီတော်အာနန္ဒကအဘိဓိမမရပဲပြီးတော့သူလည်းသောတာပန်ဆိုတော့ဒီပုဂ္ဂိုလ်ကလည်းဒိဋ္ဌိထဲမှာနာမည်ကြီးဘေးရရာမှာလည်းသူအတော်ကြော်ကြားတဲ့ပုဂ္ဂိုလ်ဖြစ်နေတော့ဂိုင်းကတော့ဘုရားကြီးခေါ်သွားရှင်ဘုရားဟောဒီသူတိမဆိုတဲ့ဒိဋ္ဌိထဲမှာအမတန်နာမည်ကြီးတဲ့ပုဂ္ဂိုလ်ကတပည့်တော်ဘုရားသာနာဝင်ပြီးတော့အလုံးကိုပဲလိုလားတဲ့သဘောနဲ့လာလျှောက်လို့ဒါရှင်ဘုရားကြီးခေါ်ယူခဲ့ပါတယ်လို့ညီတော်အာနန္ဒာကဖြည်းဖြည်းလုပ်ပြီးတော့သူကလျှောက်ပါတယ်
ဒီတော့ဘုရားကိုရောမြတ်ကြီးကကြည်လိုက်တယ်သုတိမငါမြတ်ကြည်ညိုလို့လားလို့ဆိုတော့လေဘုရားကြည်ညိုတာလည်းတစ်စက်မပါဘုရားဤတတိသားတွေကိုကြည်ညိုလို့လားလို့ကြည့်တော့လေမပါဘူးဗျာဘုရားလည်းကြည်ညိုလို့မဟုတ်ဘုရားဤတတိသားသံဃာတွေလည်းကြည်ညိုလို့မဟုတ်တရားပေါ်များယုံကြည်လို့လားလို့ကြည်ပြန်တော့မဟုတ်ဘူးဗျာဒီတော့ဘုရားကဆက်ပြီးတွေးတယ်ဩဒါတရားခိုးဖို့တက်တက်လာတာပဲတရားခိုးဖို့တက်တက်လာရင်ကတော့တရားခိုးရင်ရဟန္တာဖြစ်မှာဘုရားကနောက်တစ်ဆင့်သိတယ်သူသိမှတော့သူကတရားခိုးရုံတော့ပဲသူရွယ်ချက်ရှိတာဘုရားတော်ကတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကတော့တရားခိုးခြင်းကိုပဲသူဒီကတော့ပြောလို့ကိလေသာကုန်ခန်းပြီးအရဟန္တဆိုတဲ့ယန္တာပုဂ္ဂိုလ်ဖြစ်မယ်ဆိုတာဧကံသိတဲ့အတွက်ဟေ့ကြီးတော်အာနန္ဒာသူတိမရေချိုးပြီးတော့ကသင်္ကန်းဝတ်ပေးလိုက်ယံခံပေးလိုက်ပေါ့လေဘုရားမိန့်နေဆိုတော့အမတန်သာနာတဲ့သူအများဆုံးရောက်သွားတာပေါ့ဗျာဒီတော့သူ့ရည်ရွယ်ချက်ကအောင်ပြီပေါ့လေသူတရားခိုးဖို့ရအတွက်အဲ့လေယံခံပြီးတဲ့အခါကျတော့အားလုံးထဲမှာရောနေ냐တော့လေသူကတရားတစ်ခုဆိုတော့ဘ누구ဝင်တယ်ဘ누구ထွက်တယ်ဘုရားကဘယ်ချိန်ဘယ်တရားဟောတယ်ဘယ်လူပြောတယ်ဘယ်လူကြောင့်သူမှလှလာပါလိမ့်ပေါ့ဘုရားကလည်းနောက်ဆုံးပြီဘွားဆိုတော့ကတော့ပြောလူပဲပြကြီးဘာလို့ဆိုချောင်းစည်းတယ်လူပဲတဲ့သင်္ကန်းနေဆိုရင်လည်းကိုကတော့လဲပေါင်း900နဲ့တခါလဲလာပြီးတော့တစုံမဲ့နှစ်စုံမဲ့ဒီလိုကြိုက်တာမဟုတ်ဘူးတခါလဲလဲပေါင်း900နဲ့လာပုံသွားတော့တာလေနောက်ဆုံးပိတ်ဘွားဆိုတော့အကျိုးပေးကလည်းတန်တာပေါ့ဗျာအတုလားအတုမရှိတဲ့ကိုတော်ကြီးဆိုတော့လေတကယ်တရားကိတ်သွားတဲ့ပုဂ္ဂိုလ်တွေလည်းသာနာတကယ်ကြီးညိုပြီးတော့ဘုရားပေါ်ကျေးဇူးဆက်တဲ့အနေနဲ့ပစ္စည်းလေးပါးနဲ့ပူဇော်ကြတာပေါ့အဲဒီတော့ကိုကတော့ပြောလို့ဘုရားကိုယ်တော်မြတ်ကြီးတတ်လာပါတွေကလည်းအမတန်ပေါ်သာနာဝင်လာတဲ့ပုဂ္ဂိုလ်တွေကလည်းပထမသာနာပိုင်းမှာဆိုရင်15နှစ်ပိုင်းမှာဆိုရင်သာနာအလွန်စင်ကြယ်တယ်ဘာလို့ဆိုမင်းဒီတထေးတွေကကြီးဝင်လာတဲ့အတွက်ဘာမှဝိနည်းသိက္ခာကိုပြညာရှာမလို့ဒုတိယပိုင်းကျမှနည်းနည်းလေးဝါပြုသွားတာနော်ဒုတိယပိုင်းကျတော့ဝိနည်းသိက္ခာဘုလေးပြညာလာရပြီဘယ်မှုကျူလို့ရင်ဘယ်ဥပရိဘယ်မှုကျူလို့ရင်ဘယ်ဥပရိဆိုပြီးတော့ဘုရားကိုညီတော်အဝါကျင်သရိပုတ္တရာလျှောက်တဲ့အရှင်ဘုရားသာနာရှိတည်တတ်မှုရဘယ်အကြောင်းများပြည့်စုံသာနာရှိတည်တတ်မှာလဲဆိုတော့ဘုရားကိုယ်တော်မြတ်ကြီးကသာနာရှိတည်တတ်မှုရတော့ဝိနည်းသိက္ခာဘုရှိမှာသာနာရှိတည်တတ်မယ်ဆိုတော့ဒါကြောင့်ဝိနည်းသိက္ခာဘုအရှင်ဘုရားပြည့်ညတ်ဖို့ကောင်းပါပြီဆိုတော့ဘုရားကိုယ်တော်မြတ်ကြီးစိတ်ပဲနေတယ်ဘာဖြစ်လို့လဲဆိုတော့အနာမမပေါက်သေးပဲနဲ့ယောဂကုလို့ရှိရင်ကုတဲ့ပုဂ္ဂိုလ်ရဲ့ဆေးစွမ်းတတ်တွေကိုသိမှာမဟုတ်ဘူးဒါကြောင့်မို့လို့ဘုရားကိုယ်တော်မြတ်ကြီးဆိုင်းငံပြီးတော့စောင့်ဆိုင်ပြီးတော့နေတယ်ဒါဥစဉ်တို့တရားဓမ္မတွေကင်သာသနာမှာဒီဝိနည်းသိက္ခာပုဒ်တွေပြည့်ညတ်လာတော့ပထမ15နှစ်15ဝါပိုင်းမှာပထမပေါ့လေခြေပိုင်း15နှစ်ပိုင်းမှာဘာမှကိုမပြင်းကြဘူးဖြစ်လိုက်တဲ့ယဟန္တာတွေလည်းလွန်နေတာဒုတိယပိုင်းကျရင်ပါလိုက်တတိယပိုင်းကျရင်တော်တော်ကိုကြိုးစားယူကြတယ်ခုဒီပဲပိုက်ပါလဲဦးဇင်းတို့တရားဓမ္မတွေအရိယာတော့မစိတ်သေးတာအမှန်ပဲသို့တော့တကယ်မကြိုးစားပဲနဲ့တော့ကိလေသာကုန်ခန်းပြီးတော့ခန္ဓာသိမ့်တဲ့နိဗ္ဗာန်တော့မြင်ဖို့ရတော့မလွယ်ဘူးမလွယ်ဘူးခုအမတန်ဆရာကောင်းသမားကောင်းဖြစ်တဲ့ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးနဲ့တွေ့လို့သာမဲ့ညာဘုံညာရောက်ရဘယ်လိုလုပ်ရမလဲဘယ်လိုကိုင်းရမလဲဆိုတာတိတိကျကျပိုင်ပိုင်နဲ့ကိုညာနဲ့ဆုံးဖြတ်ပြီးတော့အလွန်ဝန်းမြောက်စရာကောင်းတယ်နော်သို့တော့မကြိုးစားပဲနဲ့တော့ဖြစ်မရဘူးကြိုးစားနိုင်မှဒါကြောင့်မနေ့ကလည်းဦးဇင်းတို့ပြောတယ်ဘယ်ချိန်မှတတိပဋ္ဌာန်မလွတ်ကြနဲ့တတိပဋ္ဌာန်မဲဆိုတာဒါကိလေသာခါထုတ်တဲ့ကိစ္စဘူးကိလေသာလို့ရှင်တော့ကိလေသာခိတ္တဝေးသွားတာပေါ့တော်ကြကိလေသာကပြန်လာပြန်ရင်ကိုယ်တော့ပြောလို့ကိလေသာကတတိပဋ္ဌာန်အားနည်းသွားရင်ကိလေသာဝင်လာတာပဲတတိပဋ္ဌာန်အားကောင်းလာရင်ကိလေသာကလူကအခွင့်သူဝင်ဖို့ရအခွင့်အလမ်းမရှိဘူးဒါတတိပဋ္ဌာန်မဲ့တတိပဋ္ဌာန်ဘာဝနာမဲ့ကြတော့ဦးဇင်းတို့တရားဓမ္မတွေဒါကိလေသာကိုအတော်ဝေးအောင်နှင်နိုင်တယ်ဘာလို့ဆိုတော့ကိလေသာအာယုံကိုအာယုံပြုတာမှမဟုတ်ပဲကိုတတိပဋ္ဌာန်ဘာဝနာမဲ့က
သူကအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဒီလက္ခဏာ၃ပါးကိုအာယုံပြုတော့ဘယ်ကိလေသာကိုတော့ပြောလို့ဒီအနိစ္စဒုက္ခအနတ္တမှာတပါးဉာဏ်နဲ့တရားတွေကိုအာယုံပြုရင်တော့ကိလေသာပွားတာပဲဒီအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဆိုတဲ့ဒီလက္ခဏာကြီး၃ပါးမြင်မှသာလေကိလေသာဟာဝိတဲ့ဝေးပြီးနောက်ဆုံးကိလေသာစင်တဲ့သဘောရောက်မယ်ဆိုတာဘုရားကိုယ်တော်မြတ်ကြီးသူကိုယ်တိုင်မိတ်ရှိထားတာကငါဘုရားပွက်လာတာကွာငါကိုယ်တိုင်လည်းဒီစိတ်တော်လို့ငါလည်းယောဂပျောက်ပါတယ်မင်းတို့လည်းဒီစိတ်တော်မင်းတို့လည်းယောဂပျောက်ပါလိမ့်မယ်လို့ကိုတော်ကြီးကအမိတ်မရှိဘူးလားမှန်လဲမှန်တယ်ဗျာသူကိုယ်တိုင်လည်းဒီစိတ်တော်လို့သူယောဂပျောက်တာသူတပည့်သားမြည်တွေဖြစ်တဲ့သောတာပန်တရာဂအနာဂယန္တာဆိုတဲ့အရိယစခန်းတန်လန်းတဲ့ပုဂ္ဂိုလ်လေဒီစိတ်တော်လို့သာလည်းသူယောဂပျောက်ပြီးတော့ပြစ္ဆုတ်ပံမှာတောကပရိဒီဝငြိမ့်ပြီးတန်တရားမှာဖြစ်ခန္ဓာဇတ်သိမ့်တယ်ဆိုတာညင်းစရာမလိုပါဘူးဒီမှာသူတိမကဝင်နိုင်ထွက်တိုင်းသူအကဲခါပြီးတော့သူလတ်လာပါသူအမျိုးအနွယ်ဖြစ်တဲ့ဒိဋ္ဌိတွေချမ်းသာကြီးပေါ့ဗျာသူတို့ရှိတော့ဘုရားမပွင့်ငါသူတို့ကဘုရားကိုတော်မြတ်ဘုရားကိုတော်မြတ်ကြီးကောရမဘုရားရှင်ကိုတော်မြတ်ကြီးမပွင့်ငါသူတို့ကသူတို့ဘုရားလုံနေတဲ့ပုဂ္ဂိုလ်တွေဟုတ်အဲ့ဒီပုဂ္ဂိုလ်တွေကဘုရားတော်ပြောသလိုပဲတကယ်ဘုရားအစ်စ်လက်ပွင့်လာအတုတွေကနေမင်းကြီးထွက်လာတယ်ဆိုပိုးစိမ့်ကြီးကပိုးစိမ့်ကြီးလောက်ပဲလင်းတော့တာပေါ့အဲ့ဒီမှာသူတို့မှလာပါနေပြီးတော့ကိုယ်ွယ်မှုဟုတ်လားတော်တော်ရုပ်လျော့သွားတဲ့အတွက်စိတ်ဆင်းရဲပြီးတော့ရှိကလူပဲလာပါပေါ်များပြီးတော့ကိုယ်တော်ပြောပစ္စည်းဥစ္စာပိုးဝေရအတွက်သူတို့အကြံထုတ်တာဗျာတရားပေါ်မှာယုံကြည်လို့လားလာပါပေါ်ဖို့အကြံထုတ်တာလားဘယ်တော့မှဒီစိတ်ကူးမျိုးမပေါ်ကြနဲ့နော်လာပါဆိုတာဒဝတ္တနတ်စာပဲတရားရဲ့စွမ်းရည်တတ္တိကိုယုံညံ့တရားစွမ်းရည်တတ္တိယုံကြည်ရင်ဓမ္မဝရီဓမ္မစာရီဓမ္မရကတိဆိုတဲ့အတိုင်းပဲတရားကတရားသဘောစောင့်ရှောက်တာပဲဦးဇင်းတို့တရားဓမ္မတွေလူပြည်ရောက်လာပြီးကြည်စဉ်ဥစ္စာယရဏရွှေငွေချွေရန်သင်းပင်ပြည့်စုံကြတာသူတို့အကြောင်းဓမ္မကြောင့်အကျိုးဓမ္မပေါ့ဗျာအကြောင်းဓမ္မမပြည့်စုံမနဲ့ဘယ်ကလာအကျိုးဓမ္မရနိုင်မလဲလူတိုင်းကတော့ဖြင့်ကိုယ်တော်မျက်စိစဉ်ဥစ္စာယရဏရွှေငွေကြောက်တံပရမညာဆိုလိုပဲချွေရန်သင်းပင်ပြည့်စုံရင်များတော့လေသူအကြောင်းကမပါရင်သူအကျိုးကပေါ်လွင်လို့ရပါမလားထိုနည်းတူပဲတဲ့ခုလေဥစဉ်တို့တရားဓမ္မတွေသူအကြောင်းပါလို့သူအကျိုးဖြစ်နေကြတာနော်ဒါလည်းတရားကဆောင်းတာဘလောက်ပဲဉာဏ်ဝရိယတွေအားထုတ်ပြီးမဲ့ဉာဏ်ဝရိယကျေးဇူးတော့ထိုက်တဲ့လောက်တော့ခံစားရမှာပေါ့တကယ်တမ်းအကျိုးပေးလာပြီဆိုတော့လှုပ်ခါရှားကနဲ့ပဲဒီလတခါတဲ့ဇီဝရေးမှာတူးတက်လာတဲ့ပုဂ္ဂိုလ်တွေဒါခင်ဗျားတို့အမြင်အထင်ပဲဘလောက်ပဲကြိုးစားပြီမဲ့သူအတိတ်ကကံကအားနေတဲ့ပုဂ္ဂိုလ်ကြတော့လေဒီဉာဏ်ဝရိယရဲ့ကျေးဇူးကြောင့်ထိုက်တဲ့လောက်စားရတောက်ရတဲ့သဘောတော့မရှိဘူးလားရှိတယ်တချို့ကံကအကျိုးပေးထားတာကြည့်လေဟုတ်လားလှုပ်ခါရှားကနဲ့ပဲသူများမှပင်ပန်းပန်းလို့ရပါမယ်သူတို့မှလှုပ်ခါရှားကနဲ့ပဲနေတိုင်စားရတောက်ရအကုန်ပြည့်စုံတယ်ဆိုတော့ဒါဆိုကိုယ်ကတော့ကာမအစိမ့်နေရောမကြံစီကောင်းဘူးတဲ့သူတို့ပြုခဲ့တဲ့အကြောင်းအကျိုးတွေကရှိတာကိုဒီမှာလေးပဲဘုရားကိုယ်တော်မြတ်ကြီးကနောက်ဆုံးမိတ်ဘောကဆိုတော့အကျိုးပေးပဲအတုရှိတဲ့ကိုယ်တော်ကြီးဆိုတော့အတုမရှိအောင်ကိုအကျိုးပေးတန်းနေတာဒါဒိဋ္ဌိပရပိုက်တွေကဘယ်လိုတရားဟောကောင်းလို့လာပါပေါ်တာတော့ဘယ်လိုကြောင့်ပရိသတ်တွေဟောပြုတာလဲဆိုသလိုပေါ့ဗျာအဲ့ဒီမှာလာပြီးဒီကတော့ပြောတရားကိုလိုချင်လို့ပါဘူးလက်ပေါ်ချင်လို့လုပ်တာပါသူတို့အမျိုးသားစောင့်ရှောက်ရေးအတွက်သူတိမာကမလုပ်ဘူးလားလုပ်တယ်ဘုရားကလည်းသိတယ်သို့တော့တရားခိုးရင်သူကရဟန္တာဖြစ်မှာဒါကြောင့်ခင်ဗျားတို့ဆရာတော်တခါပြောတာခင်ဗျားတို့တရားခိုးတဲ့ညာလောက်ပိုင်းသောတာပန်တည်ပါတယ်လို့ဆိုတာကပိုက်နိုင်ညာလောက်ပါလဲသောတာပန်တည်တယ်ဗျာခုတော့တရားလာတာတရားတဲ့စိတ်အာယုံရောက်တာနဲ့အပြင်အာယုံရောက်တာနဲ့ခင်ဗျားတို့7ပါးသီလစောင့်တည်တာလားရိုးပြောတာသွားရပေါ့ဗျာ
စဉ်းစားအမှန်ကတရားပေါ်အာယုံရောက်မှတရားအကြောင်းသိမှာပေါ့ဟုတ်ကတော့ပြောပရမတ်ပေါ်အာယုံရောက်မှကိုပညာတည်းပေါ်အာယုံရောက်နေရင်ဖြင့်ပွားလိုက်မဲ့ကိလေသာမိဟုံးဟုံးကိုတောက်နေတာတို့ပဲတောက်တာအဲ့ဒီမိတောက်ထဲမှာပြောတာဗျာခုတော့မိငိမ့်ပြီးတော့တခါတည်းခန္ဓာရှိနဲ့ဉာဏ်သိနဲ့ကြိုက်အောင်လုပ်နေတဲ့အခါကိလေသာမိမငြိမ့်ဘူးလားငြိမ့်အဲ့ဒီနေရာကျတော့ကြာနေပါလားဆိုတော့မနေနိုင်ဘူးဗျအလုပ်ကိစ္စကအတော်များတယ်ဗျာလူဆိုတာမကင်းတရားတွေကလည်းရှိသေးတယ်ဟောမကင်းတရားဆိုတာဒါတခြားမဟုတ်ကိလေသာပြောတာပဲဒါပြန်ကိလေသာနဲ့နေရတာကိုစိုးပြေတယ်ဆိုတော့ကိလေသာရုပ်သိမ်းရမှာကိုအတလွန်ကြောက်ရွံ့တဲ့သဘောရှိတယ်အဲဒါကြောင့်ဦးဇင်းတို့တရားဓမ္မတွေမညာပူညာဆိုတာကိလေသာကိုခင်ဗျားတို့ရန်သူလုံနိုင်မှအောင်ပွဲရမှာအခုတော့ကိလေသာရန်သူမလုပ်တဲ့အပြင်သူနေတဲ့နေရတာကိုပဲသူအစီမံလုပ်နေရတာကိုခင်ဗျားတို့ကအကြည်နက်ကြီးကြည်နက်နေတာသေချာစဉ်းစားကြည့်ကိလေသာကသူခိုင်းလို့သူလှုပ်လို့ဟလာသူစီမံလို့ခင်ဗျားတို့ကတော့လောကီအတပြားလေးရလာတဲဟုတ်ပါလားတဲဟုတ်ပါလားလို့ထင်းနေတာအမှန်ကတော့ပြင်ကိုကတော့ပြောတတန်းလက်ကားနေတဏှာနဲ့ခိုင်းဒိဋ္ဌိနဲ့ခိုင်းပြီးတတန်းဖြုံးနေတာတတန်းတခြားလောက်တာလားကိလေသာနဲ့ဖြုံးနေတာလားဒီကိုကတော့ပြောငယ်ငယ်တုန်းကတော့ကြိုးစားရမယ်ဆိုဆရာတော်အမိန့်ရှိလူပေါ့ဗျာဘယ်သူမှမဲ့မရပုံမရမရှိနိုင်တော့ပါဘူးဘုရားအသက်ရွယ်ကြီးကမှဆိုတော့သူ့တောင်းမှနေရတာနဲ့လှုပ်ချင်တယ်လို့စိတ်ရှိတယ်လို့ရုပ်ကလိုက်ခဲ့တာလိုက်ဘူးဗျာတို့ရတော့အသက်ရွယ်ကြီးတဲ့ပုဂ္ဂိုလ်တွေပိုသိတာပေါ့ဗျာ60ကျော်သွားရင်ပဲ65ကကျော်သွားရင်ပဲသိလူရခီးမပါခြင်းဘူးမပါခြင်းဘူးဒါဦးဇင်းတို့လည်းသတိထားနေရတာဟိုရှိတုန်းကတော့စိတ်ထင်တယ်လို့ရုပ်ကလိုက်တယ်အခုစိတ်ကတင်မိမဲ့ရုပ်ကမလိုက်ဘူးဘယ်နဲ့ကြောင့်လို့ဆိုတော့ तू ကသူ့အကြောင်းနဲ့သူ့အကျိုးဆိုသရာကနှိမ့်ဆက်ထားတာဗျာတိကနေပြီးနောက်ဆုံးမရဏနဲ့ဒီခန္ဓာဖြုတ်မယ်ဆိုတဲ့သဘောကပါနေတာကိုအဲ့ဒီတော့ကံအားကနေလာလေဇရာဗျာတိမရဏကထောင်းနေလေကိုကံကြီးကခုကဲစဉ်းစားကြည့်လေမခံဘူးလားခံလာလားခံပြီဗျမွေး60ကျော်ဆိုတော်တော်ကိုခံနေပြီလေ95နှစ်ကတက်တန်းရှိတာအခုဒီတဲ့ပူနေရတာတွေကတော့အလောကံထူးလို့ပါဖြားမြကြီးတွေ့ရင်85နှစ်တန်းမရှိတော့တယ်လို့တို့ကျေးဇူးတော်ရှင်ပုဂ္ဂိုလ်ဆရာတော်ဘုရားကြီးအမိန့်ရှိထားတယ်နော်အဲ့ဒီတော့ဦးဇင်းတို့တကားနဲ့ကံကြီးကခန်းနေတဲ့ကိုယ်တော့ပြောလို့တရားနဲ့မပြောနိုင်ပဲနဲ့မတရားတဲ့ကိစ္စနဲ့ပြောနေရင်တရားနဲ့ပြောတယ်ဆိုတာမဲ့ခင်အလုံးနဲ့ပြောတာကိုတရားနဲ့ပြောတယ်ခေါ်တယ်ဒီမဲ့ခင်တရားမကိန်းပဲနဲ့ဒီပြင်ကိစ္စတွေနဲ့ပြောနေရင်ဦးဇင်းတို့တရားဓမ္မဣဒါမတရားတဲ့သဘောနဲ့ပြောတာပဲရှင်းပြောရရင်နော်ဒါတရားနဲ့ပြောတယ်ဆိုတာတခြားလားမဲ့ခင်အလုံးနဲ့ပြောရမှာလားသူတော်ကောင်းအလုပ်ထဲမှာခင်ဗျားတို့သရတိလသုတ္တဇာကပညာဆိုတဲ့ပညာအဖို့တန်ဆုံးနော်ကိလေသာကိုပယ်တတ်ပြီးကိုယ်ကတော့အမောင်ခွင်းပြီးအလင်းရအောင်ပစ္စည်းဝတ္ထုပြနိုင်တဲ့တန်ဆွမ်းရည်တတ်တည်ရှိတဲ့အတွက်ဒီညာစခန်းဟာတကယ်လို့ရင်မကြပါဘူးကံစခန်းကကြာတာညာစခန်းကကြာရလားမကြာဘူးတကယ်ကြိုးစားရင်တကယ်ရနိုင်တဲ့ခေတ်တကယ်ရနိုင်တဲ့ခေတ်မှာခင်ဗျားတို့ကောတော့ပြောလို့ပဲတတိပဋ္ဌာန်ကိုကမကိရင်တော့တတိပဋ္ဌာန်ဘာဝနာမဖြစ်ဘူးဒါကြောင့်မနေ့ကပြောတယ်တရားထိုင်နေဆိုတာဟာကောတော့ပြောလို့တရားမထိုင်ရင်ကတိရိယာယုံနေနေတော့တရားထိုင်နေခြင်းအဲ့ဒီအာယုံတွေကဒီခါတဲ့ကိုယ်တော့ပြောတတ္တိသဘောနဲ့ကပါလာပြီထိုင်လဲထိုင်ပါသူတို့ကတကူပြတော့တာပဲသူတို့ကတခါတည်းကအများနဲ့ပြောနေတော့ကိုဒီလောက်ကိလေသာထူပြောတယ်လို့မထင်ဘူးကိုကတော့တယောက်တည်းနေတော့မှအမေလေးအမျိုးစုံတွေးတော့တာဗျာတွေးပြီးတော့ဒီနေ့တော့တရားအားထုတ်ရတာအဆင်မပြေဘူးဆိုအချိန်လဲစီရဆင်းလာတာဘေးအဆင်မပြေတော့မဟုတ်ဘူးနဲ့တရားကပြတာ तू ကညာမလိုက်နိုင်တာဟုတ်တယ်မို့လားတရားကတော့ဘယ်ချိန်မှမပြတဲ့ပုဂ္ဂိုလ်ဒီတဲ့တူတယောက်မှမရှိဘူးကိုကညာမလိုက်နိုင်ရင်တော့အဲ့ဒါတရားမတရားလောက်တာပဲကိုတရားအတိုင်းသိတဲ့ပုဂ္ဂိုလ်တွေကြတော့ရှုစရာတရား
တခုပြီးတခုပါပဲဗျာသူပေါ်နေတာပါပဲဘာလို့သဗ္ဗေသင်္ခါရအိဋ္ဌဆိုတော့ဘယ်ချင်းဟုတ်လားမရှိတဲ့ချင်းရလို့မှမရှိပဲအဲ့ဒါကိုကိုကတော့ပြောလို့ဦးဇင်းတို့တရားဓမ္မတွေမနေ့ကဦးဇင်းတို့သတိပေးတဲ့အတိုင်းဒါသတိပဋ္ဌာနာမဲ့ဟာဒါရှင်ပြည့်မဲ့ဟာတော်တော်အရေးကြီးတယ်အဲ့ဒါကြောင့်ကိုကတော့ပြောလို့သုတိမဟာတရားကိုဖို့ဆိုတော့တတိယအလစ်မပေးဘူးလားဝိရိယလည်းအားစိုက်တယ်ကိုကတော့ပြောလို့ तू ကဘသူဝင်နေဘသူထွက်တယ်ဆိုတော့ तू ကတိတိကျကျအကဲခတ်တာအဲ့လိုကဲခတ်ပြီးတော့ဦးဇင်းတို့တရားဓမ္မတွေနောက်ဆုံးဘုရားကိုယ်တော်မြတ်ကြီးစီကဝါတွဲမှာကမ္မထာယူပြီးတော့ဝါကျွတ်လို့ပြန်လာတဲ့တောရဟန်းကြီးတွေကဘုရားစီလာပြီးခိနာဇာတိဝုဒိတံဇမစရိယံကတံကရဏိယဆိုပြီးတော့ဘုရားကိုလာလျှောက်ကြတယ်သူတို့မှနောက်ပြိတ္တိနေဖို့ကုန်ပါပြီကျင့်ဘောကိစ္စလည်းပြင်းမြောက်လို့သစ္စာနဲ့16ချက်သိခဲ့ပါပြီဆိုတော့နောက်တစ်ပံပြိတ္တိနေမှုလည်းမရှိတော့ပါဘူးဆိုတော့သူတို့ယဟန္တာဖြစ်တယ်လို့လျှောက်တယ်ဒီတော့သူတိမကနောက်ကနေလိုက်ချောင်းကြည့်တာဒီပုဂ္ဂိုလ်တွေတော့လာတာပဲဒါဘုရားကိုယ်တော်မြတ်ကြီးစီဝင်တယ်ဆိုသူနောက်ကနေလိုက်သွားပြီးကိုတော်တွေလည်းအမှန်တန်လျှောက်တယ်သူတို့ကတော့ခေါ်လာကိလေသာကုန်ခန်းခဲ့ပါပြီနောက်ပြိတ္တိကျူပြီးလည်းမရှိတော့ပါဘူးကျင့်ဘောကိစ္စမှန်များလည်းပြင်းမြောက်ခဲ့ပါပြီလို့ဘုရားကိုလျှောက်တော့ဘုရားကလုံဝင်းမြောက်ပြီးတော့သာဓုခေါ်တယ်သာဓုခေါ်ပြီးတော့ gain မင်းတို့သိရနေကြဖို့ကွာလို့ဘုရားကဝင်းမြောက်ဝန်သာဓုခေါ်ပြီးမိတ်ချင်လိုက်တော့ဒါဟာအတွင်းအကြဆုံးတရားပဲသူယဟန္တာဖြစ်တယ်ဆိုတဲ့ကိစ္စကိုပြောတာဘုရားကဒါဝင်းမြောက်ဝန်သာဓုခေါ်တယ်ဒီတော့ဒီတရားအလွန်ခိုင်လုံးတဲ့တရားပဲဆိုပြီးတော့ဒီကိုယ်တော်တွေကြွသွားပြီလို့သူတို့သတင်းသုံးတဲ့အကြောင်းလည်းရောက်ရောသူတိမာကကိုယ်တော်တို့ဘုရားရှိမှကိုယ်တော်တို့ယဟန္တာဖြစ်တယ်ပြောတယ်ကောင်းငင်ပြန်နိုင်ရဲ့လားရေရှုနိုင်ရဲ့လားသူတစ်ပါးစိတ်သိရဲ့လားဟိုမြို့မို့တောင်ကြီးကိုဖောက်ပြီးဟိုဘက်ဘာရှိတယ်ဆိုတာမြင်ရဲ့လားသမထစခန်းနေကြီးမမေးဘူးလားမေးနေပြီးတော့ဟိုကဇန်6တဲ့ပုဂ္ဂိုလ်ကြီးဒုက္ခဝိပဿကဆိုတာရှင်းရှင်းပြောမြေကြီးရဲ့တလက်မှမကြွတဲ့ပုဂ္ဂိုလ်ကြီးဟုတ်လားသမတောလားဇန်6တယ်ဆိုတော့ဒါဝိပဿနာတက်နဲ့သူတို့မဲ့ညာရသွားတဲ့ပုဂ္ဂိုလ်ကြီးကိုမလေးတံဘုလေးတံရတာဒီတော့အခုကတော့ဉာဏ်နာကြီးတွေကဟုတ်တယ်တို့ဘုရားရှိမှလျှောက်ခဲ့တာကိဏဇာတိဝုဒိတံဇမစရိယံကတံကရဏိယခုနောက်တစ်ပတ်ပြိတ္တိနေဖို့ရလည်းမရှိပါဘူးခေါင်းတော့ကျင့်ဘောကိစ္စလည်းပြင်းပြောက်ပါပြီဆိုပြီးတော့လျှောက်ခဲ့တာဉာဏ်နာဖြစ်တယ်လို့ဝန်ခံတာအမှန်ပဲဒါဖြင့်ကိုလိုတို့ကောင်းငင်ပြန်နိုင်လားမြေရှိုးနိုင်လားသူတစ်ပါးစိတ်တည်းလားနောက်ကဘာဖြစ်ခဲ့လို့ရှိဘာဖြစ်မှာတော့သူသမထစကားနေမေးနေတော့ဒီပုဂ္ဂိုလ်ခက်လာကြီးလားဘုရားဉာဏ်နာကြီးတွေတို့ပြီမဲ့သူတို့ကဘာပြောလိုက်လဲဆိုတော့တို့ပညာမှလွတ်မြောက်လာတယ်ဘာကလွတ်မြောက်လာလဲပညာမှလွတ်မြောက်ပြီးတော့ကိလေသာနဲ့ပညာမှလွတ်မြောက်လာတယ်သူတို့ဇံမပါဘူးလို့ပြောလိုက်တာအမှန်ကတော့သူတို့ဝိပဿနာတက်နဲ့ပဲသူတို့မလေးတံဘုလေးတံရခဲ့တာဒါကြောင့်ဝိပဿနာမဲ့ထဲမှာတမာရိဋ္ဌိတမာသင်္ကပ္ပတခြားလားပညာမဲ့ခင်တမာဝါယမတမာတတိတမာသမာဓိဆိုတာကဒါတမာရိမဲ့ခင်နော်သူတို့ကသဟဇာတာသူတို့မဲ့ညာပူညာရဖို့လားသူတို့ကပြဋ္ဌာန်းတာမဟုတ်ဘူးတမာဒိဋ္ဌိတမာသင်္ကပ္ပရာပြဋ္ဌာန်းတာဒီတမာဝါယမတမာတတိတမာသမာဓိကတော့သဟဇာတအတူတူကအထောက်ပံ့ဖြစ်တဲ့သဘောနဲ့မပါဘူးလားပါလားဒါကြောင့်ဦးဇင်းတို့ကုလုံးနေတဲ့ဦးဇင်းတို့တရားဓမ္မတွေကြိုးစားနေတဲ့ဝိပဿနာဟာဒုက္ခဝိပဿကလို့ခေါ်တယ်ဇန်6တာပေါ့ကိုတော့ပြောတယ်ဟုတ်လားဇံပင်ရတာကတလားငုအပနာဇာနေပါလေဟုတ်လားဒါကြောင့်အနိစ္စမြင်လို့ရှိရင်ဒါအနိစ္စဒါဟုတ်လားအနိစ္စကိုလက္ခဏာမြင်တဲ့ဇံလို့ဆိုထားတာပဲဘုဘက်ကတော့အပနာဆိုတာကတော့ဦးဇင်းတို့တရားဓမ္မတွေသူကတော့ကြီးပေါ်လမ်းသွားနိုင်တာတို့ကောင်းကင်ပြန်နိုင်တာတို့မရှိဘူးလားရှိတယ်အဲ့ဒါတွေကသမထတကူတွေဒါရင်ဘုရားတော်ပြောသူတိမသမထနဲ့ဝိပဿနာကွဲရလားဝဲဘူးရဒါလူရင်းတော့ဒါသေးချာမှတ်ပါသူကယဟန္တာဖြစ်နေတာကသူကသမထလူရင်းလုပ်နေအမှန်ကဝိပဿနာကလူရင်းသမထကသူကမကင်းရမကင်းကြောင်းဖြစ်နေတာသူပါရဝိပဿနာကပဋ္ဌာနာလုပ်ပဲရှင်းကောရှင်းရလားဆိုတော့သူတိမကတော့သူကကိုကတော့ဝိပဿနာသူနားမလည်ဘူး
သူကသမထကနေတကူးပြနိုင်သူကဟေးကောနော်သူ့မှာကြည်ညိုတဲ့လူတွေပေါ်မယ်ဟေးပစ္စည်းဥစ္စာတွေပေါ်များမယ်လို့သူကဒီသမထပဲသူလိုက်နေတာခုလည်းခရရစဉ်းစားကြည့်ပါတစ်ချီပေါ်တယ်နော်သမထသမားတွေကမြင်ရတယ်အကြရတယ်ဆိုဝိုင်းပြုံးလိုက်တာပဲမလိုက်ဘူးလားလိုက်လားမမှန်ဘူးလားဆိုတော့မှန်ပါတယ်သူတို့ကိုကတော့ပြောလောကီကိစ္စတွေလောကီနဲ့ပြောတာလေမှန်တော့မှန်တာပေါ့သို့တော့လောကမှာလွတ်မြောက်တဲ့တရားလားလို့မေးတော့ဒီခင်ဗျားတို့ဒါဖြင့်နိဗ္ဗာန်ဆိုတာကလောကထဲမှာရှိတာလားလောကကမှလွန်မြောက်မှတွေ့မှာလားဟေးဘာလို့အနိစ္စအဆုံးမှာနိစ္စနိဗ္ဗာန်ရှိတာကိုဒုက္ခအဆုံးမှာဒုက္ခနိဗ္ဗာန်ရှိတာကိုဒီအနိစ္စဒုက္ခအနတ္တမှာမမြင်သေးတဲ့ပုဂ္ဂိုလ်ကအနိစ္စအဆုံးရှိတဲ့နိဗ္ဗာန်မြင်ခြင်းပါတယ်ဆိုလို့တော့ဘယ်လိုပဲတောင်းပြီးမဲ့သူ့မှာရဖို့ရအခွင့်အလမ်းရှိရလားရှိဘူးအဲ့ဒါကြောင့်ဦးဇင်းတို့တရားဓမ္မတွေဝိပဿနာမပါဘဲနဲ့အေးမဲ့ညာပူညာမရနိုင်ဘူးဆိုတာတဖြည်းဖြည်းတော့ပူရှင်းလာတာပေါ့ဗျဒီတော့သုတိမကဟိုယန္တာကြီးတွေကတို့ပါဇံမပါဘူးဝိပဿနာညာတက်နဲ့တို့ယန္တာဖြစ်ခဲ့တယ်လို့ပြောပြီးမဲ့သူနားမလဲတော့နားမလဲလဲနေနားလဲလဲဒီပုဂ္ဂိုလ်တို့ပြောလို့လဲနားလဲမှာမဟုတ်နောက်ဆုံးဘုရားကြီးရောက်မယ်ဆိုတာအေးယန္တာကြီးတွေကသိတဲ့အတွက်အေးဘုရားတော်ပြောလို့ပဲဒီဝိပဿနာအဆင့်ကိုရှင်းအောင်လင်းအောင်သူပြောလို့ပဲနားလည်ပါမှာဒီခုလည်းဒီလိုပဲနော်တချို့ဦးဇင်းတို့တရားလိုက်ပြနေတယ်ကိုလုံနေတာကသမထအဲ့ဒါပြောတာကဝိပဿနာအတော်ကြောက်စရာကောင်းသမထနဲ့ဝိပဿနာကိုမကွဲတာဗမာပြည်မှာတော်တော်ရှိတယ်နော်ဒါဓမ္မဒိဋ္ဌံပုဂ္ဂလဒိဋ္ဌံပြောတယ်လို့မယူနဲ့ခုမိုးကုတ်ဆရာတော်ဘုရားကြီးပေါ်လာမှာသမထနဲ့ဝိပဿနာကွဲလာတာရှိကသမထကိုဟုတ်လားဝိပဿနာထင်းနေတာဝိပဿနာအလုပ်ဟာဟဲ့ပင်မဟောခဲ့တော့ကွာဆိုတော့ဆရာတော်အမေရှိဟောတရားကုံတော်6ပါးကွာဒါဝိပဿနာအလုပ်စင်မေဟိုအိပတ္တိကိုခေါ်ရတန်ဋိတိကိုနဲ့လိုက်ရင်ကွာဒါဝိပဿနာပါပဲဆိုတာဓမ္မကုတ်ဆရာတော်ဘုရားကြီးပေါ်လာတော့မှဒါရှင်းရှင်းလင်းနဲ့လူရင်းတခါတည်းပါလာရှိတော့ကတော့ကိုယ်တော်ပြောလို့ကိုကရှားနေတာတရားကပြပြီမဲ့ဟုတ်လားဝိပဿနာလို့ကိုတရားကပြတာကြည့်တာလားကိုကရှားကြည့်နေတာခုတော့စောင့်ကြည့်ရမှာဒါတိတိကျကျစဉ်းစားပါဦးဇင်းတို့တရားဓမ္မတွေအမှန်တန်ခက်ကောင်းတယ်လို့ပြောတာအေးရှိကလှုပ်နေတဲ့ဝိပဿနာလို့တော့ပြောတယ်သူနဲ့သမထကပြဋ္ဌာန်းဒီအခုဥစ္စာကတော့မိုးကုတ်ဆရာတော်ဘုရားကြီးအမိန့်ရှိတာကတော့ဝိပဿနာပြဋ္ဌာန်းတာသမာဓိကမကင်းကြောင်းဖြစ်နေပါတာဒါကြောင့်ရှိတော့ရှုခဲ့မှတ်ရဲ့လို့ပြောတာခုတော့ဘာလို့ဆိုခင်ဗျားတို့မဲ့ခင်၅ပါးနဲ့စောင့်ကြည့်ဒီလူကိုတိတိကျကျဟိတ်သမာဓိသမာသင်္ကပ္ပသမာဝါယမသမာသတိသမာသမာဓိဒီမဲ့ခင်၅ပါးနဲ့စောင့်ကြည့်တာကွာဒီလူကိုပိုင်နိုင်အေးကိုကတော့ပြောလို့ကြားမကြည့်နဲ့လုံမရှုနဲ့စောင့်ကြည့်ပါဆိုတာတိတိကျကျကိုပဲကြာမဟုတ်ကြတော့ဘုရားကြီးကြတော့မှရှင်းလင်းအေးသမထနဲ့ဥပဒနာကွဲသွားတာနော်ရှိတော့ကိုကတော့ပြောလို့ခန္ဓာတွေကတွေ့လာရမဲ့တာကိုကတော့ပြောလို့ဝိပဿနာဖြစ်ပြီလို့ထင်တယ်ဟောတချို့ခုတည်းထီကိုပဲခန္ဓာကလေးကဖွာမြင်နေရမဲ့ဒါဝိပဿနာပဲဆိုပြီးတော့မဟုတ်ဘူးလို့မဟုတ်ဉာဏ်ဘောကဉာဏ်နှလုံးသွင်းမှုกว่าတချို့ကကိုကတော့ပြောလို့ဟောင်းချုပ်ပြီးတော့အသိစားထိုးတာမသိတော့ရေကိုတခါတည်းတန်တလိလို့ဆက်ပြီးနေတော့ဘယ်ကလာအနိစ္စလက္ခဏာသူမြင်မလဲမမြင်တော့ဝိပဿနာဉာဏ်မဖြစ်နိုင်ဘူးဒါတေချာစဉ်းစားပါနော်ဒါကြောင့်မနည်းကဦးဇင်းတို့တရားဓမ္မတွေဆရာတော်အမိန့်ရှိတာအလုံးဟုတ်လားကိုယ်မှာဝိပဿနာဉာဏ်ကိန်းနဲ့မကိန်းဘူးဆိုတာစိစစ်ဖို့ရဝိညာဖြစ်စေစိတ်ဖြစ်စေရုပ်ဖြစ်စေတခုတော့သတိပဋ္ဌာန်တရား၄ပါးတွေကတပါးပါးကိုအနိစ္စမြင်ရင်လောဘကိလေသာပါမယ်တခါတည်းကိုစဉ်းစားကြည့်ငါအနိစ္စမြင်တယ်လို့ကိုကတော့ထင်တယ်လောဘကိလေသာပါသလားမပါဘူးလားကိုချင်းကြည့်ဒုက္ခမြင်ရင်ကိုကတော့ဒေါသပါရမယ်ဒေါသပါရမယ်ကိုတော့ပြောလို့ပဲအနတ္တမြင်ရင်မောဟဆင်ရမယ်ဒါမနည်းကတိတိကျကျဆရာတော်ကဒါဆက်ဆက်ကတုံမှလာတဲ့အတိုင်းဒါဘုရားကိုယ်တော်မြတ်ကြီးကသူစိတ်တော့ရင်
တခါဆေးကျင့်ပြီးရင်ဝေဒနာရှင်သက်သာတာပေါ့နောက်ဆုံးဆေးကျင့်လုံးလုံးအပတ်လဲသွားရင်သူ့ဝေဒနာပြောက်သွားမှာပေါ့ဒါခင်ဗျားတို့ချိန်ညကိုတို့မြင်နေတဲ့ဖြစ်ပြီးပြတ်တယ်ဆိုတဲ့အနိစ္စဟာလေအနိစ္စဆိုတာလည်းဖြစ်ပြပဲနော်ဒီအနိစ္စဖြစ်တဲ့တရားဒုက္ခလားဒုက္ခလားဆိုတော့ဒုက္ခအမှန်ပါပဲဒီအနိစ္စဒုက္ခသည်တံပိအနိစ္စဒုက္ခတရေဝအနတ္တလို့ဘုရားကဟောထားပြန်တော့ဒါလည်းအနတ္တဆိုတာလေဒီအမြင်ဟာလည်းအနတ္တအမြင်ဆိုလဲမှန်တာပါပဲဟုတ်တယ်မဟုတ်လားသို့တော့တဏ္ဍာကအနိစ္စအမြင်တန်လို့ရှိရင်ဘာပါရဝေရိမြင်ဖို့ဗျာသူကအနိစ္စမြင်ထားတဲ့ပုဂ္ဂိုလ်ဟာလူချင်းမှုရချင်းမှုနည်းသွားတာမနည်းဘူးလားနည်းပြီးတော့တချို့ကတော့လေဒုက္ခမြင်ရင်ဒေါသပါတယ်ဟောအဆုံးကပရိစ္ဆာသမုပ္ပါပြတ်တယ်ဟောဆိုနှုတ်မို့လို့ချင်းဒေါသသောကပရိဒေဝဒုက္ခဒေါမနတာအဝိဇ္ဇာသင်္ခါရဝိညာဉ်သူကျေစုပြုမှာကိုကဲအနတ္တမြင်လို့ရှိရင်ဦးဇင်းတို့တရားဓမ္မတွေမောဟပါတယ်ဆိုတော့အစပရိစ္ဆာသမုပ္ပါပြတ်ဒါဖြင့်ဒီအနိစ္စဒုက္ခအနတ္တမြင်တဲ့ဉာဏ်သည်ပရိစ္ဆာသမုပ္ပါအစအလယ်အဆုံးတခါတည်းဆက်မဲ့တရားတွေအကုန်လုံးမပြတ်ဘူးလားပြတ်တယ်ဒုက္ခဆက်ပြတ်တာတခြားလားနိဗ္ဗာန်ဒါကြောင့်ဦးဇင်းတို့တရားဓမ္မတွေဝိပဿနာဉာဏ်မင်းအနိစ္စမြင်မလားဟိမြင်ပုံပြောစမ်းပါကွာဘယ်လိုမြင်တာလဲဟိုမှာဖြစ်ပြမြင်နေဆိုမင်းဘယ်လိုမြင်တာလဲမေးရမှာကိုဟုတ်လားဘယ်လိုမြင်နေဆိုရင်တော့ तू မြင်တာနဲ့သူ့နှလုံးသွင်းကိုမေးကြည့်လိုက်ရင်ကောတော့ခန္ဓာကိုယ်တော့သဗ္ဗေသင်္ခါရအနိစ္စပဲသူ့ညာနှလုံးသွင်းကဒီအနိစ္စပြတဲ့အချက်ပေါ်မှာတကယ်နှလုံးသွင်းကဟုတ်တယ်မှန်တယ်ဆိုတဲ့သဘောမျိုးဉာဏ်ထဲမှာဆုံးပြနိုင်ရင်ဦးဇင်းတို့တရားဓမ္မတွေအလွန်ကျေးဇူးများတာပဲဒီအနိစ္စမြင်ဒုက္ခလည်းမြင်တယ်လို့ဘုရားကဟောတယ်နော်ဒီအနိစ္စဒုက္ခမြင်တဲ့ပုဂ္ဂိုလ်ဒီအနတ္တလည်းမြင်ပြီးသားပဲဘယ်နဲ့ကြောင့်အနိစ္စဒုက္ခအနတ္တဟောလို့ဆိုတော့ဇယိုက်ကြောင့်တချို့ကအနိစ္စထုံခဲ့တာများတယ်တချို့ကဒုက္ခနဲ့ထုံတယ်တချို့ကအနတ္တထုံခဲ့ကိုထုံခဲ့တဲ့ကိစ္စနဲ့ကိုအမြင်ကပူရှင်းတာပေါ့ဗျာဒီခန္ဓာတော့ဒီကတော့ပြောသဗ္ဗေသင်္ခါရအနိစ္စဆိုတဲ့သင်္ခါရကအစာထိုးတာအနိစ္စကပြက်တာပါပဲအစာထိုးတာနဲ့ပြက်တာရှိတာကိုတချို့ကအနိစ္စလို့မြင်ရတာကိုသူ့ညာနဲ့မှရှင်းတယ်တချို့ကဒီအနိစ္စနဲ့ဒုက္ခရှုလိုက်ရမှမပိုင်နိုင်ကိုမှန်လိုက်တာတချို့ကြတော့လည်းဒီအနိစ္စဒုက္ခနဲ့အနတ္တသဘောမြင်လိုက်တော့မှညာထဲမှာလင့်သွားတာပဲဒီလိုမလားဘူးလားလားဒါဖြင့်ကိုယ့်ဟာကိုယ်စီစစ်ကြည်စားမှာကန်ခမတို့ဖြစ်ပြမြင်တယ်ဆိုရင်ဟုတ်လားကိုယ့်ဟာကိုယ်ပဲမေးကြည့်လောဘပါရဲ့လားလို့မေးဟုတ်လားမတိုက်ဆိုင်ရင်တော့ကျုပ်ဘာမှမလို့ချင်ဘူးပြောတာတိုက်ဆိုင်ပြီဆိုတော့ကဇီးယူသည်လေးကြွေးကြတာတော့ငြိမ့်နေနိုင်ရလားလောကြတဲ့အသီးတွေကြွေးအောင်တော့မယ်စဉ်းစားလောဘကပါရမယ်ဆိုတာကိုလိုချင်မှုရချင်မှုနည်းရမယ်ဟုတ်လားကိုကတော့ပြောလို့ဒုက္ခမြင်ရင်ဒေါသပါရမယ်ဒုက္ခမြင်ပါဒေါသဆိုတာဘယ်တင်းဖြစ်သိခံနိုင်အောင်ကိုတော်တော်လေးဟုတ်လားလေ့ကျင့်ပြနိုင်မှာနော်နှုတ်မို့အာယုံနဲ့တိုက်လာရင်ဒီဒေါသကဥသိသွားတတ်တယ်ဟုတ်တယ်မဟုတ်လားအနတ္တမြင်နေဆိုရင်တော့မောဟပါရမောဟဆိုတာဖုံးကွယ်တာအဝိဇ္ဇာပေါ့ဗျာအဲ့ဒီမောဟဆိုတဲ့အဝိဇ္ဇာဝင်လာလို့ရှိရင်လေဒီပြင်ရန်သူတွေအကုန်လုံးဝင်ခွင့်ရပါမှာအဲ့ဒါကြောင့်အနိစ္စဒုက္ခအနတ္တဟာဖြင့်တကယ်တမ်းကိလေသာနိုင်မဲ့မရှိပါပဲသို့တော့ကိုယ်တိုင်ကတကယ်တမ်းမြင်တယ်မမြင်ဘူးဆိုတာချိန်ထိုးကြည့်ရင်အနိစ္စမြင်တဲ့ပုဂ္ဂိုလ်များဟာလောဘလိုချင်မှုရချင်မှုဟိုမထူပါဘူးကွာရလည်းမထူပါဘူးမရလည်းမထူပါဘူးဟုတ်လားအခုကတော့ဒုက္ခမြင်တဲ့ပုဂ္ဂိုလ်ကတော့ဒေါသပါတာခံနိုင်ရှိလားအနတ္တမြင်တဲ့ပုဂ္ဂိုလ်ကတော့မောဟကိုယ်ကတော့ပြောတွေ့ဝေတဲ့ကိစ္စတွေသူကတော့ထိုးထိုးထွန်းနေနေကိုသိလာပါလိမ့်မယ်အဲ့ဒီတော့ဦးဇင်းတို့တရားဓမ္မတွေခုမနေ့ကကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးဝိပဿနာစိတ်ဟာဖြင့်ဒီအနိစ္စဒုက္ခအနတ္တသုံးလုံးဟာတစ်ခုမြင်အတူတူပဲနော်ဟိုအနိစ္စတခြားဒုက္ခတခြားလို့မယူနဲ့ဟုတ်လားဒုက္ခတခြားအနတ္တတခြားလို့လည်းမယူနဲ့ဟောဆိုတံပိအနိစ္စဒုက္ခတတိယအနတ္တလို့ဘုရားပါဠိတော်ဟာရှိဒါကြောင့်နောက်ဆုံးကြတော့သမုဒယဓမ္မနုပတိဝဝယဓမ္မနုပတိဝအနိစ္စဆိုတာလည်းဖြစ်ပြီးပြတ်တာပဲဒုက္ခဆိုတာလည်းဖြစ်ပြီးပြတ်တာပဲအနတ္တဆိုတာလည်းဖြစ်ပြီးပြတ်တာပဲ
ဒါကြီးဖြစ်တာလည်းမြင်ပြက်တာလည်းမြင်ဒီလိုမြင်မှလားဆိုတော့ဒီလိုတော့မမြင်ပါဘူးတဲ့ဘယ်နှစ်ခုပြိုင်ပြီးတော့ပေါ်လို့ဖြစ်ကောင်းတာမှမဟုတ်ပဲအရှုခံကလည်းပေါ်ရဲ့ရှုဉဏ်ကလည်းပေါ်ရဲ့ဆိုတော့နှစ်ခုပြိုင်လို့ဖြစ်ပါမလားမဖြစ်ဘူးကခင်ဗျားတို့ဒီချာဖြစ်ပြမြင်တယ်ဖြစ်ပြမြင်တယ်ဆိုတာစဉ်းစားပြောကြနော်ဟုတ်လားအရှုခံကလည်းပေါ်ရဲ့ရှုဉဏ်ကလည်းရှိရဲ့ဆိုရင်တတ္တဝါတို့မြည်ဒီမှာနှစ်စိတ်နဲ့ရှင်ရတာလားတစ်စိတ်နဲ့ရှင်ရတာဒီဧကစိတ်တာတမာယုတ်တာလို့ဘုရားကဟောထားတော့အရှုခံချုပ်ပြီးမှရှုဉဏ်ကပေါ်ခွင့်ရတာအရှုခံမချုပ်ဘဲနဲ့ရှုဉဏ်ကပေါ်ခွင့်ရပါမရဘူးသို့တော့ဟိုကအလွန်လင်းမြတ်တဲ့အတွက်ဩတမာရီအားလေးနဲ့ကြည့်မှာဟောဒါအရင်နာပုံနဲ့ခုနာပုံမတူခုနာတာနဲ့နောက်တိုးနာတာနဲ့ဩတိုးနာတော့ဟောအရင်နာချုပ်လို့နောက်အစ်ပေါ်တာဒီလိုတွေးရမှာဒါကြောင့်တချို့ဦးဇင်းတို့ဒီမိုးကုတ်တရားမနာဘူးတဲ့ပုဂ္ဂိုလ်တွေနဲ့တွေးလို့မေးရပြောရတော်တော်သတိထားရတယ်ဟာမျက်လုံးမြင်ကမီးအောင်ကြီးကြည်စားမှာကွာဒါအရင်အလင်းလားနောက်အလင်းလားဆိုရင်တချို့ကနောက်အလင်းလို့လည်းပြောတာမဟုတ်အရင်အလင်းလို့လည်းမပြောတာကြည်နေတာပဲရှိတာပဲဘုန်းကြီးကြည်ပြီးအတော်ခက်တာဘာလို့ဆိုတော့ကိုင်မီးအောင်ကြီးဟာကိုင်ဟုတ်လားနင်းနေတဲ့မီးဟာအေးဒါအရင်အလင်းလားနောက်အလင်းလားဆိုတော့ဘုတို့မိုးကုတ်ယောဂီကသိတာပေါ့ဒါနောက်အလင်းပဲဆိုတာဒါသူပြောကြမလို့ပဲနဲ့ဒါပြည့်ရင်မျက်လုံးမြင်ကဆင်ခွဲမြင်အလင်းနဲ့အမောင်ပဲသိတယ်ဟိုဉာဏ်မြင်ကတော့ဖြင့်ရှင်သူမဟုတ်တာသိရလင်းတာတော့တစ်ဆက်တည်းပဲသို့တော့အရင်အလင်းမဟုတ်တာကိုသူကသိတယ်ဘာဖြစ်လို့လဲဆိုတော့အရင်အလင်းမဟုတ်တာကမတွေးပဲနဲ့သိတာလားတွေးမှသိတာတွေးမှသိတာဗျာခုလည်းခင်ဗျားတို့အိဋ္ဌမြင်နေဆိုတွေးမှသိမှာနော်မတွေးပဲနဲ့ဟာမီးအောင်ကြီးလင်းလာလို့ငြိမ့်သွားတာမျိုးဘယ်တော့မှမမြင်နိုင်ဘူးမမြင်နိုင်ဘူးဒါကြောင့်ဥစဉ်ခန္ဓာခန္ဓာဒီအိဋ္ဌမြင်ပုံလဲအကြည့်ကျက်သတိပေးတယ်တော့ကြအပြောမှဆိုမှနဲ့ဩကိုကတော့ကိုကမြင်တာမှန်냐တော့လေအပြောဆိုမတတ်ရင်ကိုမြင်တဲ့ဥစ္စာပဲအေးဟုတ်မှဟုတ်ကဲ့လားဆိုတဲ့တန်တရားဝင်တတ်တယ်နော်အဲ့ဒါကြောင့်ဥစဉ်တို့တရားဓမ္မတွေဟုတ်လားတန်တရားမှပြေဖြောက်နိုင်အောင်ကိုယ်တိုင်မြင်တဲ့အိဋ္ဌမြင်ခဲ့တော့ရုပ်အိဋ္ဌဝေဒနာအိဋ္ဌစိတ်အိဋ္ဌမြင်ခဲ့ရင်တဏှာဆိုတဲ့ကိလေသာပါရကိုမြင်တဲ့အိဋ္ဌတာမှန်ခဲ့ရင်လောဘကိလေသာဆိုတဲ့တဏှာအလဲကပရိစ္ဆသမုပ္ပါပြတ်တဲ့အတွက်ဒါပါတယ်လို့ခေါ်တာပေါ့ဒီဒုက္ခမြင်ရင်ဒေါသပါရအနတ္တမြင်ရင်မောဟပါဒါဖြင့်ဒီစိတ်သုံးချက်ဟာဖြင့်ဘယ်စိတ်တော့ဒီလောဘဒေါသမောဟဆိုတဲ့1500ကိလေသာရေသောင်းမြစ်ပေါ့ဗျာအေးဒါကတော့ပြောလို့ပါတယ်ဆိုတဲ့ကိုကဒါဝိပဿနာမဲ့မှန်လို့ပေါ့မပါဘူးဆိုရင်တော့ဒါဝိပဿနာမဲ့ကိုမဟုတ်သေးဘူးနော်ခုခင်ဗျားတို့ကိုယ်ကခင်ဗျားတို့ကန်စီစစ်ကြည့်ရလားစဉ်းစားကြည့်ဟုတ်တယ်ခင်ဗျားကိုစီစစ်မှနော်ကိုဟိုအမှန်တရားလေးကိုပေါ်လာအောင်သုံးသပ်နိုင်မှဒီရုပ်နေလို့ရှိရင်လည်းတိုးတက်လာအောင်တိုးတက်လာရင်လည်းလမ်းဆုံးခီးရအောင်ဒါကိုဝေဖန်ပြီးတော့ကြိုးစားနိုင်မှသိရုံကြမယ်နော်အေးဘာလို့ဆိုတော့ဒီနေ့အချိန်တွေကဦးဇင်းတို့တရားဓမ္မတွေဘယ်နေ့ဘယ်ရက်ဘယ်လဆိုတာအပြောပဲအမှန်ကတော့ဖြင့်တရက်တစ်ချိန်နဲ့တစ်ချိန်ဆိုလို့ပဲအသေးကဝေးတာမဟုတ်ဘူးနိသွားတာဟုတ်တယ်မဟုတ်လားခိုင်းဒီတော့ရဟန္တာကြီးတွေကသူတိမှပြောလိုက်တော့တို့ပညာမှလွန်မြောက်တယ်ဆိုသူနားမလဲတော့ဘုရားစီသွားတယ်အရှင်ဘုရားရှိမှစောစောကတောဝလာတဲ့ပုဂ္ဂိုလ်ကြီးတွေဟာခိနာဇာတိဝုဒိတံဗြဟ္မစရိယံကတံကရဏိယံဆိုတဲ့အတိုင်းပဲသူတို့ကိုယ်တော်ပြောကိလေသာကုန်ခန်းလို့ပြုဝဲကိစ္စတွေလည်းပြီးမြောက်ပါပြီနောက်တစ်ပံပြိတ္တိတွေလည်းမနေဘူးယဟန္တာဖြစ်ပြီလို့ရှင်ဘုရားစီမှာလျှောက်သွားလို့သူတို့ကိုလိုက်ပြီးတော့တပည့်တော်မေးတယ်ဗျာကောင်းကင်ပြန်နိုင်လားမြေရှိုးနိုင်ရလားသူတစ်ပါးစိတ်သေးလားနောက်ကဘာဖြစ်ခဲ့တာလဲရှေ့ဘာဖြစ်မှလဲလို့မေးတော့တလုံးမှအဖြေမပေးဘူးဗျာသူတို့ပညာမှလွတ်မြောက်လာတယ်ပဲပြောတယ်ဗျာအဲ့တော့ဘုရားကလည်းချိန်လိုက်တယ်ဩဒီဘုတ်ကဘာမှအခမ်းမရှိဘူးဒါကြောင့်ယန္တာကြီးတွေကလည်းပညာမှလွတ်မြောက်တယ်ပဲပြောလိုက်တာပဲဆက်ပြောလို့လည်းနားလည်မှာမဟုတ်တော့ဘုရားကပုပ္ပေခောတုတိမဓမ္မတိတိညာဏပစ္စာနိဗ္ဗာန်ညာဏဟေးတုတိမတခြားမဟုတ်ဘူးကွာရှေ့ပိုင်းကဝိပဿနာညာနောက်ပိုင်းကမဲ့ညာပေါ်လိမ့်မယ်လို့ဘုရားကမဟောဘူးလားဟုတ်ပါဗျာဟုတ်နားလည်ရလားမလည်ဘူး
ရှေ့ဘက်ကဘာညာနဲ့ဝိပဿနာညာနောက်ပိုင်းကဘာညာပေါ်မယ်မဲ့ညာဒါပြန်ဝိပဿနာမှာအမကြပဲနဲ့လောကုတ္တရာမဲ့ညာပုံညာရစရာရှိရလားဒီခင်ဗျားတို့ကလူကျင်တာမဲ့ညာပုံညာနဲ့နိဗ္ဗာန်အာယုံပြုကျင်တာဟောဒီတဲ့တရားဓမ္မတွေကဝိပဿနာအံကြလားလို့မေးကြည့်တော့မကြတာနဲ့ကြတာခင်ဗျားတို့ထိုင်ကြည့်ပါဗျာခင်ဗျားတို့ကခင်ဗျားတို့ဆုံးပြနိုင်တဲ့အသိဉာဏ်ကိန်းလာပါလေဝိပဿနာညာအံကြနေရင်ဒါကိုယ်ကတော့ပြောလို့အပြည့်နဲ့မဲ့နေတာကြိုက်နေမယ်ဆိုကိလေသာပါနေတဲ့အတွက်ကိလေသာဝေးနေတဲ့အတွက်ခါရဲကိုယ်ကတော့ပြောလို့ပဲကြည်လင်တဲ့သဘောတွေရုပ်တရားရှင်ပြတဲ့သဘောတွေပြမှာပေါ့ဗျာခုတော့ခင်ဗျားတို့တရားတိုင်ပြီးရှင်ပြနေတယ်လားကြည်လင်တာလားရှုံမဲ့လားဟမ်အနန္တော်မထွက်ဘူးစဉ်းစားအမှန်တရားတိုင်ပြတဲ့အခါမှာကိလေသာကိုဒီဝိပဿနာမဲ့ကထကြွမဲ့ကိလေသာလွန်ကျူးမဲ့ကိလေသာနိုင်တယ်လောကုတ္တရာမဲ့ကအနုတ္တရာကိလေသာနိုင်တယ်ကိလေသာဆိုတာကိညာပုဂ္ဂိုလ်ပင်မအောင်ဆင်းအောင်လုပ်တာဟိုမဲ့ဆိုတာကိညာပုဂ္ဂိုလ်ကိုချမ်းသာအောင်ဒုက္ခမှကျွတ်လွတ်အောင် तू ကကျေးဇူးပြုတဲ့တရားဒါတော့မဲ့ခင်ကိန်းလို့ရှိရင်ခင်ဗျားတို့တရားထိုင်ပြီးတဲ့အခါကျရင်အလရှင်းတယ်ဘာလို့ဆိုတော့တခါတည်းကိုပဲကိုယ်တော့ကိလေသာဝိပဿနာမေတ္တာအံကြနေလို့ရှိရင်တခါရုပ်ကကြီးနေတာစိတ်နဲ့ရုပ်နဲ့က तू ကအတူတူကဖြစ်နေတော့စိတ်ကြည်လဲရုပ်ကကြည်တာပဲရုပ်ကြည်လဲစိတ်ကြည်တာပဲစိတ်ကကိုယ်တော့ပြောကိလေသာအမြင့်ကြီးထူပြောနေလဲရုပ်ကလည်းထိုင်မှိုင်လာတာပဲဒါအလွန်အကဲခတ်လို့လွယ်တယ်ဒါဆရာတော်တရားစစ်တဲ့အခါကျတော့မိမှမထွန်းမနဲ့ဟိုဇင်းညာကြောင့်လေးတွေဝင်လာပြီးငုံဝင်ရတာဝင်လာလို့ရှိရင်တခါတည်းဟိုတရားစစ်ကတဲ့လူတွေကပူပူသာသာလေးတွေလျှောက်တာပေါ့ဗျာဟုတ်လားသူနဲ့သူဆိုလိုပဲအပြိုင်ဆိုင်ဆိုတော့ပူပူသာသာလေးတွေလျှောက်တော့ဆရာတော်ကကြည့်တယ်သူပြောတဲ့အတိုင်းကတော့မဟုတ်ဘူးသို့တော့ဆက်ကြိုးစားပါစေတော့ဆိုပြီးတော့ဤကွာမင်းဆက်ကြိုးစားရင်နေပါပြီဆက်ကြိုးစားရင်နေပါပြီဆိုတော့အရင်နဲ့စားရင်နောက်နေမှာပေါ့ဟုတ်လားဆက်မလုပ်လို့ရှိရင်တော့နောက်ဆုတ်သွားရင်ဝေးတဲ့ဝေးသွားမှာပေါ့ဘူးလဲခင်ဗျားတို့ကစဉ်းစားလေကိုယ့်အကိုကိုင်းထိုင်ပြီးရင်ငါအနေနဲ့ရုပ်ဘက်ကပဲကြည်လင်သလားစိတ်ဘက်ကပဲကြည်လင်သလားတခုကြည်တစ်ခုစလုံးကြည်တာပဲရုပ်နဲ့နာအညမေညပဲရုပ်နဲ့နာပါတော့အညမေညတွဲနေတာခင်ဗျားတို့ခွဲထားလို့မရဘူးဟုတ်လားခင်ဗျားတို့ဟုတ်လားဘုန်းတော်ပြောလို့ပဲဝိပဿနာမက်ကလည်းမနောဟရယဝတ္ထုယုတ်ပေါ်မှာကိန်းတာခန္ဓာကိုယ်တစ်ခုလုံးလည်းဒီတွေ့ဟုတ်လားမနောဟရယဝတ္ထုယုတ်ကနေပြီးတော့ဖြန့်နေတာအဲ့ဒီပေါ်ကနေပြီးတော့ခင်ဗျားတို့ကမေတ္တာဝိပဿနာမေတ္တာကိန်းမယ်ဆိုရုပ်ကလည်းကြည်လင်းနေတာရှင်းနေတာအခုတော့ပြောလို့ပဲကိုတော့ဒီပေါ်မှာကိလေသာသာကိန်းနေရင်ဘယ်ကလာအယောင်အဆင်းမပြောနဲ့ခင်ဗျားတို့ဘာမှကိုအယောင်ထွက်เสียမရှိဘူးတိတိဟာမကြည့်နဲ့လို့ဦးဇင်းတို့ဘုရားလက်ထက်ကကျောင်းတကာကြီးကိုကိုတော့အနာတပိန်တထေးကြီးကကြည့်ပါဘုရားဆိုတဲ့အတန်ကြားလိုက်တယ်ပီတိဖြစ်သွားရတာဟိုဘုရားမိုးမလင်းသေးဘူးမိုးလင်းနဲ့ထင်ပြီးတခါလဲသွားတာဟိုသုံးတန်ရောက်တော့မှအလောင်းတွေတိုးပြီးတော့မှသူကပုထုဇဉ်ဆိုတော့ကြောက်တာပေါ့အဲ့ဒီတော့တခါလဲအယောင်တွေကမှိန်သွားတော့နတ်တွေကတတိကြီးဆက်တာသွားပါဘုရားကိုယ်တော်မြတ်ကြီးဟိုမှာဈဉ္ဉံကြွနေတာပဲဆိုတော့ဘာလို့ဆိုသူ့အယောင်ကနေလင်းနေတာဒါကြောင့်ခါကြတော့ကြည့်ပါလားဩဘာသပီတိပတ္တိဆိုတာတွေဟာဟိုတကယ်တမာတိရလာတဲ့အခါခန္ဓာကိုယ်ကအယောင်အဆင်းနေအလင်းနေတချို့များတမြင်ကိုတစ်တိုင်းလုံးလင်းနေတယ်မီးအောင်ကြီးများစလိုက်ကြီးနဲ့ထိုးထားသလိုတချို့ကြတော့လည်းကြေအောင်လာအောင်နဲ့အရှင်ဘုရားမြင်ရတယ်ဆိုတာဒါကတော့ပြောလို့ဘယ်ကကြေအောင်လာအောင်ဟုတ်မလဲဒီမနောကဒီကတော့ကြီးနေတဲ့ကိလေသာဟုတ်လားဆင်းပြီးတော့ကြီးနေလို့ဒီမဲ့ခင်ကိန်းလို့သူ့ရဲ့အယောင်တောက်လာတာရှင်းရလားခင်ဗျားတို့တရားမထိုင်ခင်နဲ့ထိုင်ပြီးတဲ့အချိန်နဲ့ဘယ်လိုနေတုံးပိုးပြီးတော့ဘူးကြည်ရမှာခုမထိုင်ခင်တော့တော့မဲသွက်လက်ထိုင်လဲပြီးတော့တခါလဲမထသေးဘူးမျက်နာတခါလဲရှုံလိုက်မဲ့လိုက်နဲ့ဒီကနေ့တော့သူတော့မဲ့တယ်လန့်သွားတော့မှသိချားနေတာဟုတ်တယ်အမှတရားတိုင်နေဆိုတာတရားပြတဲ့အတိုင်းသိနေရင်စိတ်ဓာတ်ကအလုံးကြည်လင်းတာပဲဘာလို့ဆိုတော့တမာဒိဋ္ဌိဆိုတာလေဥစဉ်တို့တရားဓမ္မတွေဒါအမှန်မြင်တာတမာသင်္ကပ္ပကအမှန်ကြံစီတာ
ဒီပညာမဲ့ကနေတွဲနေသမာဝါမသမာတတိသမာသမာဓိဒီမဲ့ကနေကိန်းနေတဲ့နောက်ဘယ်ကိလေသာမှဝင်မှအနှောက်အယှက်မပေးနိုင်ခန္ဓာကိုယ်ကကြည်ပေါ့ပြီးတော့ကိုယ်ကတော့ပဲကြည်လင်းပြီးတော့ရုပ်ကလည်းကြည်လင်းတော့ရုပ်မိနေတဲ့ဒီမဲ့ခင်တရားတွေကြောင့်ရုပ်ကလည်းကြည်လာတယ်အဲ့ဒီရုပ်ကြည်တော့ဉာဏ်တွေကလည်းထက်ပြီးတော့မလာဘူးလားလာလားခုခင်ဗျားတို့ရွှေရမတ္တဉာဏ်ကထက်သွားတာလားတုံ့သွားတာလားဟမ်အဲ့လိုမေးတော့ခင်ဗျားတို့ဒီဘုန်းကြီးတော်ကကတတပြောတယ်လို့အောင်းမှင်မဟုတ်ဘူးကကတတပြောတာမဟုတ်ကိုအမှားတာမှန်တာကိုသိအောင်ပြောနေတာဟုတ်လားနှုတ်လို့ချင်းခင်ဗျားတို့ကကိုယ့်အနေကိုယ်တော့ဟုတ်နေတာပဲဘေးကအကဲခတ်တဲ့ပုဂ္ဂိုလ်ကကြည့်ရင်သိတယ်ဟုတ်ဒါကြောင့်တရားပတ်ကြရင်ဥစဉ်ဒီဘဝနေတရားထိုင်နေဆိုတာအကဲခတ်တာနိုင်ဘက်တော့ကတော့သူတို့မကြည့်ပါဘူးကိုယ့်အကိုထိုင်လိုက်တာပဲအကဲခတ်နောက်နိုင်ဘက်ကကြော်ပြီးဆိုမှအကဲခတ်ကြည့်သူတကယ်ပဲတရားကိန်းတဲ့သဘောပဲရောက်သလားခင်ဗျာတရားတစ်ပတ်ကိုလူ300 400ဝန်းလာတာပဲတကယ်ကိန်းသွားတာကျုပ်ဖြင့်များအများဆုံးတွေ့လာအစိတ်30တဲ့မတွေ့ပါဘူးမကြိုးစားတော့မဟုတ်ကြိုးစားတယ်သို့တော့သူတို့အသွင်အပြင်လေးကိုကကိုယ်တော့ပြောလို့ပဲတရားထိုင်တော့လဲဘာစီထိုးလို့တာတက်လိုက်ရတာဘာကစနှလုံးသွင်းမှမသိဘူးဒီတင်လားဆိုတော့ဟိုရောက်ရဌာနတိုင်းမှာပါပဲတော်တော်ကိုဥစဉ်စေပါအခုတော့အလုပ်ပြောတော့တချို့ကလည်းပြောတာရေပြာအရင်တော့ကတော့အေးနေတယ်အခုတော့ဘက်နဲ့နင့်ကံပြီးတပည့်တော်တို့အလုပ်တဲ့တပည့်တော်တို့ဖြစ်တာတွေရှင်ပြာအကုန်လုံးလျှောက်ပြောတော့တပည့်တော်တို့အနေထိုင်တောင်ခက်နေတယ်တချို့ကအဲ့လိုတောင်လျှောက်တယ်ဒါခင်ဗျားတို့ဖြစ်တတ်တဲ့သဘာဝပြောတာဗျာဒါပြင်မှုလို့ဆင်ဖို့လို့ဒါစေနာနဲ့ပြောတာကဲမပြင်မစင်လို့ရှိရင်တော့ခင်ဗျားတို့စဉ်းစားကြည့်လေဝိပဿနာမဲ့ဇင်တိုက်ခင်ဗျားတို့ဟောဆရာတော်ကဒါကြောင့်အဋိဌာဏဝတိဘောလေးနဲ့15မိနစ်ကစกว่าဟုတ်လား15မိနစ်ကနေနောက်တက်သွားနောက်တနာရီလောက်ထိအောင်ဗျာကိလေသာလားကြားမခိုးရင်ခင်ဗျားတို့လောကုတ္တရာမဲ့အလွယ်တကူနဲ့ရပါတယ်လို့ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးအမိတ်မရှိဘူးလားရှိတယ်ခုထိုင်လို့မှ9မိနစ်မရှိသေးဘူးခင်ဗျားတို့ကလာပြီတရားမှမထိုင်ရသေးဘူးအနှောက်အယှက်တရားသိပ်ပေါ်တာအမေဘေးကွတော့ဘေးတရားအနှောက်အယှက်ဆိုရင်တခုမှမရှိဘူးကိုယ်တော့မသုံးတရင်နာကျွတ်တို့ဘေးဖြစ်သွားတာသုံးတရင်ဆေးကြီးပဲဟုတ်လားနိဝရဏတရားတွေကမသုံးတရင်ကျွတ်တို့ဘေးဖြစ်ဖို့အပေါက်ကြီးပဲဟုတ်လားလောဘဆိုတာလည်းဒါမသုံးတရင်ကျွတ်တို့ဘေးဖြစ်ပြီးတော့ဒါပရိစ္ဆသမုပ္ပါလည်းကစသုံးတလို့ရှိရင်လည်းဒါတရကစိတ်တံဒီပဇာနာတိဆိုတော့ကိုက်ဒီတဏလားကွာအိဋ္ဌာလားလို့ရှုလိုက်ရင်ကိုက်ဖြစ်ပြတဲ့မဲ့တဲ့ကိုက်ကျွတ်တို့မဲ့ခင်၅ပါးတော့မပေးဘူးလားပေးပါဒါကြောင့်ဥစဉ်တို့တရားဓမ္မတွေဆရာကောင်းအရေးကြီးတယ်ဆိုတာမဲ့ညာပုံညာရဝေသူ့ပေါ်မှာတရားစလုံးတည်တယ်ဆိုတာနှုတ်မလို့ရှိလို့ရှိရင်ဒီတဏှာဟုတ်လားကိုကတော့လိုချင်မှုရချင်မင်းကူကကွာပါရမီနေတာကိုမင်းဒီဘဝဒီမြထင်ပါရဲ့လို့ဆရာကလည်းဒီဥစ္စာဖြေပြောက်တဲ့နေ့မပေးနိုင်တော့ဒီဘဝဒီမြထင်ပါရဲ့ဆိုတပည့်ကလည်းဒီဆရာပေါ်လားဆုံးလို့ဟုတ်ထင်ပါရဲ့ကိုကပါရမီလိုသေးလို့ထင်ပါရဲ့ဆိုဘုဒ္ဓတိုင်တော့လားအမှန်ကတော့ဖြင့်ဦးဇင်းတို့တရားဓမ္မတွေပါရမီခင်ဗျားတို့လိုတဲ့ပုဂ္ဂိုလ်ကဘုရားဖြစ်ခြင်းနဲ့ပစ္စည်းကဗုဒ္ဓဖြစ်ခြင်းနဲ့လက်ဝဲရလက်ရအတိရိရှိจิตဖြစ်ခြင်းပါရမီလိုတယ်အခုနိဗ္ဗာန်ရရင်အခုယူရဆိုတဲ့ပုဂ္ဂိုလ်ပါရမီမလို့တစ်ဆရာကောင်းလို့ဒါသဗ္ဗရိတတန်တေဝသောတပတ္တိအင်္ဂါလို့စတုကနိဗ္ဗာန်အင်္ဂုတ္တပါဠိတော်များလာတာဟုတ်သတ္တမသာဝနံသောတပတ္တိအင်္ဂါယောနိသောမနတိကာယသောတပတ္တိအင်္ဂါဓမ္မနုဓမ္မပရိပတ်တိယသောတပတ္တိအင်္ဂါဆိုတော့ဒီဆရာကောင်းတဲ့တွေ့မှာကျုပ်တို့မှာယောနိသောမနတိကာယနှလုံးသွင်းကမှန်နာတို့ဆရာကောင်းနဲ့မတွေ့ရင်နှလုံးသွင်းကမှန်ပါမမှန်ဘူးဗျာဘ ᱹ ဖြစ်ဘုရားနဲ့ပြည့်စေကဗုဒ္ဓမှာတပါးဉာဏ်တဲ့ပုဂ္ဂိုလ်ဆရာကင်းလို့မဲ့ညာပူညာရတဲ့ပုဂ္ဂိုလ်တူတယောက်မှမရှိဘူးအဲ့ဒါကြောင့်ခုအလွန်ကောင်းတဲ့ဆရာနဲ့တွေ့နေလို့ဦးဇင်းတို့တရားဓမ္မတွေတရားမထိုင်ရင်ဘယ်လိုနှလုံးသွင်းရမလဲတရားထိုင်တဲ့အချိန်မှာပေါ်လာရင်ဘယ်လိုဆုံးဖြတ်ချက်နဲ့ကြည့်ရမယ်ဆိုတာပိုင်နိုင်သင်ပေးနေတာဘုဂုတ်ဆရာတော်ဘုရားကြီးကစဉ်းစားတကယ်ကြီးလေးစဉ်းစားမှာတို့ဒီဆရာကောင်းနဲ့တွေ့ရတာဖြင့်အာယုံတက်တာကသူပြောတဲ့အတိုင်းသာခန္ဓာစောင့်လာကြည့်ရင်မဲ့နေထွက်မယ်ဆိုတာဝိပဿနာမဲ့ပဲလှိုင်းပေါ်ရင်ဗျာလောကုတ္တရာမဲ့ခင်ဗျားတို့မမျောပါနဲ့ဓမ္မနိယမဓမ္မနိယတာကိုကဝိပဿနာမဲ့ရင့်ကျက်အောင်လုပ်ဖို့သာလဲကိုယ်ကိစ္စလောကုတ္တရာမဲ့ပေါ်ဖို့ကိစ္စကဓမ္မရဲ့ကိစ္စဟုတ်တယ်မဟုတ်လားဝါနှလုံးပုတ်တာပုတ်ပါမိထွက်အောင်မိထွက်ဖို့ရခင်ဗျားတို့ကိစ္စမဟုတ်ပါဘူးပုတ်ဖို့ကိစ္စကကိုယ်ကိစ္စ
ဟုတ်လားပုပ္ပံမြိုင်တော့ဝါကပူမှာပေါ့ပူအားနေနောက်မိထွက်လာတဲ့သဘောမရဘူးလောက်ရောက်မှာရောက်မယ်ဒီမှာလဲအေးဝါပုတ်တော်ယောက်ျားမိပုတ်တော်ယောက်ျားလို့ခန္ဓာဉာဏ်စိုက်တာခင်ဗျားတို့အရေးကြီးတယ်ဒါကြောင့်ကိုကတော့ပြောလို့ခန္ဓာဉာဏ်စိုက်ပုံလေးတောင်ဆရာတော်ကခင်ဗျားတို့လှုပ်စေခြင်းလုံးလို့ဟေးအနာရိသတိယတာကာလနဲ့တောင်တွဲဟောသွားသေးတယ်ဗျသူတိမာထဲမှာလေကာလကတရားမှလူခြင်းလို့မှမဟုတ်ပဲအတပြားလူခြင်းလို့သွားတာပဲဟိုသူတိမာကလည်းဟုတ်လားယန္တာဖြစ်ခြင်းလို့မဟုတ်ပါဘူးတရားခိုးဖို့သွားတာပါမလီတရားရဲ့စမ်းရည်တတ္တိယကြည့်ဘယ်လိုပဲစိတ်ထားတွေမမှန်ပေမဲ့တရားပေါ်အာယုံရောက်သွားရင်စိတ်ထားမှန်သွားတယ်နော်ဒါလေးသတိထားဟုတ်လားခုနကကာလဟာကြည့်လေအနာဘိန်တတိကြီးอ่ะဩငါကတော့သူတကောင်ပြစ်ထားမယ်ဆိုရင်ဒီစီကပေါ်နဲ့ငါပါအာယုံကာမဂုဏ်ကထူပြောနေတော့ဖြင့်အေးကတော့ဒီကောင်အပယ်လေးပါးကတက်လမ်းမရှိဘူးဒီတော့ကတော့ပြောလို့သူ့ငွေနဲ့ဖြားရောင်းရရင်တော့ဖြင့်လောကငွေနဲ့ဖြားရောင်းလို့မရတဲ့ပုဂ္ဂိုလ်တော်ရှာတယ်ဟိတ်ကာလလာစမ်းကွာမင်းဘုရားကြောင့်တော့သွားဥပုသ်ဆောက်တည်ကွာမင်းအတရားတရားပြီးမယ်သူဥပုသ်ဆောက်တည်ခြင်းလို့မဟုတ်အတရားတရားလို့ခြင်းလို့သွားတာဘုရားကအတရားတရားဆိုတော့ငွေတရားဟာနော်အများကြီးတန်ကြီးရှိတယ်နော်ဟိုးအနာရဘိန်တို့တထေးကြီးတို့ခေတ်ကဘယ်ပြောကောင်းမလဲဗျာဟုတ်လားဒီတဲ့တက်တမ်းမိလိုက်တဲ့ပုဂ္ဂိုလ်ဟုတ်လား64ပြားခေတ်ကငွေနဲ့ခုခမအပြားတရားတစ်ချက်နဲ့ကွာရှင်တိုင်းကွာနေတာတွက်ပြီးတော့ဟုတ်တယ်မဟုတ်လားဒါလိကလေးဘယ်လောက်မှမဟုတ်90လောက်ရှိသေးတာဟိုကတော့ပြောထောင်းကြီးပြီးတော့အတရားတရားဆိုတော့ဘယ်ပြောကောင်းမလဲဗျာသူဥပုသ်ဆောင်ပြီးတော့ပါဆိုဂျောင်းကောင်းကောင်းသွားရတာဘာမှသီလဘုံမှာလဲစစ်ဆေးခြင်းဟိုတရားနာဖို့ဆိုတာလဲဘာမှမပါဘူးဒီအတရားတရားလို့ကျွန်တော်သွားတာပဲရှိတယ်မနေ့ကျောင်းကိုကတော့ဘုရားကိုရောမြတ်ကြီးနဲ့ရဟန်းနေနောက်ကလိုက်လာတော့လေအမြတ်ကြီးဟိုကြီးဒီကြီးလက်တရားဟိုရန်ဒီရန်သူစိတ်ကူးနေတာတော့အတရားတရားရရင်ဘယ်လိုပြောမလဲဘယ်လိုရှင်းမလဲဒါနဲ့ပဲသူကဟိုသီလကုံသမာဓိကုံပညာကုံတရားကုံတွေနှလုံးသွင်းလာတာမှမဟုတ်ပဲသူရတဲ့အငွေအတရားပေါ်မှာဘယ်လိုပြောမယ်ဘယ်လိုပါမယ်ဆိုတဲ့ကိလေသာဘွားကန်းနဲ့သူကလာတာဟိုရောက်တော့ကိုကတော့ပြဆံပြုတ်တိုက်တာတော့တောက်ခဲ့လာတော့ဘူးဟာလူလေးတောက်ပါဟာဆိုတော့အိုးငွေတရားမရလို့မတောက်ဘူးမဆန္ဒတောင်ပြသေးတယ်ငွေတရားမရရင်ပါလေမတောက်ဘူးတဲ့ကာလကစဉ်းစားငွေတရားကိုပြီးမှတောက်တာဗျာဒီတော့အနာရိတတိကြီးကငွေနဲ့ဖြားရောင်းလို့ရမှန်းသိတော့ဟိတ်ကာလမင်းဘုရားတရားသွားနာကွာနားပြီးတော့မင်းမှတ်ပြီးတော့မှတ်ခဲ့ရှစ်လုံးတဘာရပေါ့ဗျာရှစ်လုံးတဘာရဆိုတာခမပြပြင်ဆက်ခန္ဓာမေအနိစ္စဟောဒါရှစ်လုံးပဲပြင်ဆက်ခန္ဓာမေအနိစ္စဒါရှစ်လုံးတဘာရအဲ့ဒါမှတ်မိအောင်သဘောလည်းပေါက်မယ်ဆိုရင်မင်းအတရားတစ်ထောင်ပေးမယ်တကယ်ပေးမှာဩမင်းကွာအရင်နဲ့မင်းအတရားပြီးခဲ့ပေါ့ပဲဘာပဲလိမ့်မမယ်လူလေးနေဒီလိုဆိုသွားမယ်ကဲမင်းတို့တရားလူချင်းလူသွားတာလားအတရားတစ်ထောင်လူချင်းလူသွားတာလားကျင်းစားဗျာအတရားတစ်ထောင်လူချင်းလူသွားတာဟိုရောက်တော့တရားနာယမတာဒီအတရားလူချင်းတဲ့တစ်ထောင်ကကာမဝိတ္တကဥသိနေတော့ဘာဟောလို့ဘာမှန်းကိုသူမသိတာဒီတော့မဖြစ်ဘူးဒီတိုင်းနာဆိုရင်တော့ငါအတရားလဲရမှာမဟုတ်တရားလဲရမှာမဟုတ်ဘူးဆိုပြီးတော့ကဲတရားပေါ်ကိုခန္ဓာအကြောင်းဟောနေတာခန္ဓာပေါ်ကတရားဟောမှာပဲစူးစူးဆိုင်ဆိုင်နာလိုက်တော့လေနာတရားနာဉာဏ်ကခန္ဓာလဲပြီးတော့အေးရင့်ကျက်ဆုံးဉာဏ်ဖြစ်ပြီးသောတာပန်တည်တယ်ဆိုတဲ့ဒေသနာဉာဏနုတာရိနဉာဏံပိတင်တတဉာဏုတရတဟောတိလို့မလာဘူးလားလာဟေးဒေသနာဉာဏ်ကတော့နာတာပေါ့ဉာဏပိတင်တတဆိုတော့ခန္ဓာရဲ့အနိစ္စရှိတဲ့နေရာကိုဉာဏ်ကလှည့်ပေးလိုက်တာပေါ့မြင်ပါများလို့ရှိရင်ဖြင့်ကိုယ်အသေးကိုမြင်လို့မုန်းလို့ရှိရင်ဖြင့်အေးအသေးဆုံးမှဖြစ်တဲ့အနိစ္စဆုံးကအနိစ္စနိဗ္ဗာန်ဆိုတာသွားမတွေ့ဘူးလားတွေ့ခိုင်းအဲ့လိုသောတာပန်တည်တော်အမလီတရားရဲ့ကြည်စုတွေတရားဂုဏ်တော်တွေဘုရားဂုဏ်တော်တွေတခါလေယရဏသုံးပါးပေါ်မှာတခါအဓိကမသရာကိုမတုံမလုတ်တကယ်ကိုယုံကြည်လာတော့မနဲ့လဲလင်းပါရောဘုရားနောက်ကနေသူလိုက်သွားတယ်လိုက်သွားရင်သူစိတ်ထဲမှာလူကြားသူကြားကြော့ကာလတစ်ထောင်လို့ငွေပေးမှသူရှက်လာမစားတော့တရားမရရင်မတော့ဘူးဆိုတဲ့ပုဂ္ဂိုလ်ဗျာခုတရားတစ်ထောင်ပေးမှသူကပါလေရှက်နေတဲ့လူကြားသူကြားပေါ့ရော့ကာလတစ်ထောင်လို့ပေးမှသူရှက်အနာရိတတိကြီးကလည်းသောတာပန်ဆိုတော့သူကလည်းသာတန်ရောစရာမပြတ်တော့ကြည့်လိုက်တဲ့အခါအမေသွားဘုံလာဘုံကတော်တော်အချိုးကျနေတာဟိုရောက်တော့လဲတခါတည်း
သူ့အတွက်ယာကုပြင်ထားတာလေအိန္ဒိယပဲတောက်တယ်ခါကာလ1000ပြင်မရရင်မင်းတရားမရရင်မတော်ဘူးပြောတယ်အခုရော့1000ပေးမယ်လို့ဒီလူချသူချပြောလိုက်မှာကိုရှက်အဲ့ဒီတော့ဘုရားကိုတော်မြတ်ကြီးကိုအနာတပင်တရေရရှောက်တယ်ကာလကနေ့လာဘုံထူးတယ်ဗျာလာဘုံထူးတယ်ဘာထူးလဲတကားကြီးအာအရှင်ဗျာရင်ဘက်ကလာတော့ဘွဲ့လုံးကပြောလူပဲဗျာမျက်စိကလည်းဟိုကြည့်ဒီကြည့်လက်တွေကလည်းဟိုလုံးဒီလုံးသူ့စိတ်ကူကကိုကတော့ပဲစိတ်ကဖောက်ပြန်တော့ရုပ်ကဖောက်ပြန်လာတာပေါ့ဗျာဒီခုကတော့စိတ်ကတည်ငြိမ်လာတော့ရုပ်ကလည်းတည်ငြိမ်တဲ့သဘောမရှိဘူးလားရှိသွားတယ်အဲ့ဒီသဘောပြောတော့ဘုရားကဟိုကာလဒီဣန္ဒြေရင့်ကျက်တာမပြောနဲ့တကားကြီးကသူသောတာပန်တီးလာပြီဆိုဘုရားကထောက်ခံချက်ပေးတာဒါကြောင့်ပရဗျာဣကာရိစေနတက္ကတာဂမဏိနဝသဗ္ဗလောကတိပစ္စေနသောတပတ္တိဖလံဝရံဆိုတာဒါကိုတော်ကြီးကိုယ်တိုင်အမိန့်ရှိတာပဲနော်အဲ့ဒီတော့တရားခိုးတဲ့ပုဂ္ဂိုလ်လည်းသောတာပန်တီးတယ်ခင်ဗျားတို့လိုချင်တဲ့ပုဂ္ဂိုလ်မတီးတာဘာဖြစ်လဲနန်းတော်ကတို့ပြပါတော်ကြကြဒီဘုန်းကြီးကပြောရင်တော်တော်ရက်စက်တယ်အပြောကပြတ်လွန်းတယ်ဖြစ်ကောင်းဖြစ်အမှန်ကတော့ဦးဇင်းတို့တရားဓမ္မတွေသန္တာဝရိယမပြင်းပြဘူးဗျာဟိုကသန္တာဝရိယကပြဋ္ဌာန်းထားတော့ဘုရားတော်ပြောလို့ပဲအလစ်ကိုမပေးတာတတိပဌာန်မလစ်တာပေါ့ဗျာတတိပဌာန်ကမလစ်တာဘာလို့ဆိုတော့ဒါသူတို့ကတော့ကိုယ်တော်ပြောလို့ခိုးဖို့လာတယ်ဆိုတော့သူတိမကအကုန်ဟာဘယ်တရားကဘယ်လိုတော့ဘာလို့ဆိုတာ तू ကတော့အခက်ခါတာဒီကတော့အချိန်ကြလို့တဲ့နာရီရှိတော့ပြန်ဆင်းသွားတာဗျာခိုးတဲ့ပုဂ္ဂိုလ်ကအလစ်မှမပြီးပဲနဲ့တရားသဘောပေါ်မှာတခါတည်းစူးစက်ဆိုင်နာတော့တာအဲ့ဒီတော့မှနောက်ဆုံးဘုရားကိုတော်မြတ်ကြီးကသူတိမခြေပိုင်းကဝိပဿနာဉာဏ်กว่าနောက်ပိုင်းကလောကုတ္တရာမဲ့ဉာဏ်ပေါ်မယ်ဆိုတော့မှဝိပဿနာရှုနည်းသင်တာကိုမသိဘူးလားသိဝိပဿနာရှုနည်းသင်တယ်ဆိုတာဥစဉ်တို့တရားဓမ္မတွေခန္ဓာဟောတရားနာခိုင်းတာပါပဲခန္ဓာဟောတရားကိုနာခိုင်းတာနာတတ်အောင်ကတော့ဆရာသမားကနီးပြရတာပေါ့ဆရာသမားနီးပြမှခန္ဓာဟောတဲ့တရားနာတတ်မယ်နော်ဆရာသမားနီးပြလူရင်ခန္ဓာဟောတဲ့တရားအပေါ်မှာပိုင်ပိုင်နိုင်မနာနိုင်ရင်ဝိပဿနာဉာဏ်မကိမ့်ဘူးပိုင်ပိုင်နိုင်နာနိုင်ဝိပဿနာဉာဏ်ကိမ့်တယ်ဆိုတော့ခင်ဗျားတို့လေတစ်ခုလှုပ်တဲ့အခါလေထဲမှာအမိုက်တွေကိုကဲတရွက်စီတာလိုက်ရှုပြီးပါမလားဝိပဿနာကအဲ့ဒီလေထဲအမိုက်တွေစုတာနဲ့ပုံနာနဲ့တူတယ်စုပုံပြီးတော့ထားလိုက်တော့ကိုက်နောက်ဆုံးမจิตဆန်တဆန်နဲ့ရှုလိုက်ဒီအမိုက်တွေမပြောင်းဘူးလားပြောင်းလားထိုနည်းတူပဲဝိပဿနာမက်ကကိလေသာအမိုက်တွေကိုစုပုံပြီးတော့ထားတယ်နောက်ဆုံးလောကုတ္တရာမက်ကဒီကိလေသာအမိုက်တွေကိုတစ်ချိန်တည်းနဲ့ပဲဒီတခါတည်းပြဖြစ်ပြီးတော့တခါတည်းပြောင်းသွားအောင်မလုပ်ဘူးလားလုပ်လားဒီမှလည်းဦးဇင်းတို့တရားဓမ္မတွေဆရာတော်ဘုရားကြီးအဆုံးမှပြီးတယ်ဘုရားကိုယ်စတဲ့လုပ်ပြီးတော့ဘုရားလူကြအတိုင်းဝိပဿနာလုပ်ပုံမြင်ပုံကိလေသာပယ်တတ်ပုံဒါကိုယ်တိုင်အချိုးကြတယ်မကြတယ်ကိုသေချာစဉ်းစားအချိုးကြပြီဆိုရင်ဒီဝိပဿနာမက်ကလောကုတ္တရာမဲ့ဖြစ်ဖို့ရဆူတောင်းမနေနဲ့ဒါခင်ဗျားတို့ဝိပဿနာမဲ့တာခင်ဗျားတို့အလို့လောကုတ္တရာမဲ့ရဖို့ရကဓမ္မရဲ့အရေးဒါကြောင့်ဒိဋ္ဌိပြုတ်ဖို့ရဆရာသမားအရေးကိုယ်တိုင်ကြင့်ကြံပြီးတော့ပွားများပြုတ်ဖို့ရကယောဂီအရေးနောက်ဆုံးအမြစ်ပါသေးပြီးတော့သောတာပန်တည်ဖို့ရကဓမ္မအရေးဆိုပြီးတော့ဆရာတော်ဆုံးမတဲ့ထဲမှာမပါဘူးလားဒါဖြင့်ကျွတ်တော်ကသာဝကဖြစ်နေကျွတ်တောင်းဝင်ရမယ်ပုဂ္ဂိုလ်ဆိုတော့ဒီလိုဆရာတို့နဲ့တွေ့လို့ဝိပဿနာဉာဏ်သာကိန်းရင်ဒါခင်ဗျားတို့လောကုတ္တရာမဲ့ဉာဏ်ဤကံရမှာဝိပဿနာဉာဏ်မှမကိန်းရင်တော့ဒီဘုန်းကြီးလည်းဘာမှမတတ်နိုင်ဘူးလောကုတ္တရာမဲ့ဉာဏ်လည်းရဖို့ရခွင့်လားမရှိတော့ဘူးအရှုံးကြီးရှုံးပြီးတော့ကိုလိုချင်တဲ့မဲ့ဉာဏ်ပုံညာနဲ့နိဗ္ဗာန်အာယုံမပြုတ်နိုင်ပဲနေမှာစို့ဝိပဿနာဉာဏ်တကယ်ကိန်းရင်ဖြင့်အာယုံတက်နေတဲ့အတွက်လောကုတ္တရာမဲ့ဟာနေထွက်မှာပဲနောက်ဆုံးသူတိမှလည်းယဟန္တာမဖြစ်ဘူးလားဖြစ်သွားတော့မှသူဝန်ခံတော့ဘုရားကဝါကိုမကိုဝန်ခံတာဖြင့်တို့ကခွင့်လွတ်ပါတယ်မူလတည်းကဘုရားကလာတဲ့ကသူတရားခိုးဖို့လာတယ်ဆိုတာမသိဘူးလားသို့တော့တရားခိုးရင်သူကယဟန္တာဖြစ်မယ်ဆိုတာသိတယ်အကျိုးကိုလိုလားလို့ယဟန်ဖြစ်သာနာဝန်ခိုင်းပြီးတော့နောက်ဆုံးအလုပ်လုပ်လိုက်လို့ကိစ္စပြီးမြောက်တယ်ဆိုတာဒါသူ့ဝတ္ထုကြောင်းမှာလားသလိုတကယ်တမ်းကိုယ်မှာဝိပဿနာဉာဏ်စစ်မဖြစ်သေးရင်စစ်ဖြစ်အောင်ကြိုးစားပါဝိပဿနာဉာဏ်စစ်ဖြစ်ပြီဆိုရင်ခင်ဗျားတို့လောကုတ္တရာမဲ့ဉာဏ်ဟာဒါခင်ဗျားတို့ရဲ့ဒါဝင်မဟုတ်ဘူးဝိပဿနာဉာဏ်ရင့်ကျက်တာနေမဲ့ဉာဏ်ကူးသွားလိမ့်မယ်ရှင်းရလားကဲရှင်းတယ်ဗျာနိုင်လက်စီပြီတော့ကြအောင်ဆို